Ghost Riva Channel Go Chicken Ape Nizare Brita Mia Alome Mingalabao, Tonglen Tensa Bizanaro, Saisia Sia Trisa Ka Yita Tare, Diwa Yaka Tensai Houseure, Sewen Zawaya Zalan Sasongo, Tonglen Tensa Bima Piabari, Subscribe Ne Kalali Nebu Abidon Tabaoche, Tizumia Tamari Tasuno Salai Babi, Tamaro Kaimashe. Mayuan La Danta, Erina Mego, Sarati Tamani Tare to Ranga Tizari. The told ဒါကန်တွေကအန်ဒီယံများလာတဲ့အရိတောင်သားကိုမရဏတောင်သားလို့ပဲအမည်ပေးထားကြတော့အရိတောင်သားရှိရဲ့နေရာမှာစရာဒေတာနာဂရီတောင်ကုန်းနဲ့မဝေးလာတဲ့နေရာမှာရှိပါတယ်အရင်ကအရိနေရာတဝိုင်းမှာဂူရီမြို့ဟောင်းကရှိနေပြီးတော့တယ်ရှေးခါကစရာဒေတာမှာထင်ရှားတဲ့မြို့တော်ကြီးဖြစ်ခဲ့ဘူးတယ်ကုကြီးအားဆိုရင်တော့အခုချိန်မှာလူသူနေထိုင်ခြင်းမရှိတော့တဲ့နေရာအောင်ဖြစ်နေရှိနေပြီးခဲ့ပြီ ကိုကြီးမျိုးတော်ကြီးကောင်းစားစဉ်ကဘာသာရေးနဲ့ပတ်သက်တဲ့ဂိုင်းတွေចောင်းတော်ကြီးတွေရှိခဲ့တာရှေးခါကတိဘက်နိုင်ငံဟာဘာသာရေးနဲ့ပတ်သက်ပြီးရှုံးကြီးကိုးကွယ်မှုရောပြုံးမှုအများဆုံးနိုင်ငံဖြစ်ပြီးတဲ့ဗုဒ္ဓဘာသာပြင်တန်တရာမန္တရာမဟာယာနအစရှိတဲ့ဂိုင်းများစွာရှိကြတယ်တန်တရာဗုဒ္ဓဘာသာဝဇီရယာနာဂိုင်းတန်တရာယာနာပြမနာတန်တရာပြမနာဗုဒ္ဓတန်တရာမရဏယာနာ မန္တလမြဗုဒ္ဓတန်တရာအစရှိတဲ့ဂိုင်းကနာများစွာရှိခဲ့ကြလေတယ်တချို့ကဗုဒ္ဓဘာသာကိုအခြေခံသောတချို့ကအခြေမခံပေတိကြားဂိုင်းကနာတွေဖြစ်တဲ့ထူထောင်ကြလေတယ်အုံမဏိပရိဟုံတလူဆိုတဲ့ကာနာမှာလောကီအကျိုးစီးပွားဒုစီယံအတွက်ဘေးအန္တရာယ်ကင်းစီရန်တိဘက်တန်တရာဝါရမှာအသုံးပြုခဲ့တဲ့ခါတာဖြစ်ပြီးနောက်ပိုင်းမြန်မာနိုင်ငံတိပြန့်နှံ့ရောက်ရှိလာခဲ့လေတော့တယ်ရုပ်ဆိုတဲ့အခါမှာတော့အ
ကျွန်တော်တို့ရဲ့ကာထာဖြစ်ပြီးတဲ့ရှုဖတဲ့သူတိုင်းအစမ်းတစေအံ့ဩပရာအကျိုးစီးပွားတွေရရှိခြင်းလောကီအကျိုးစီးပွားတွေတိုးပွားစေရန်နဲ့လောကုတ္တရာအကျိုးစီးပွားတွေကိုပါအထောက်ပံ့ရရှိစေနိုင်တဲ့ကာထာဖြစ်တယ်လို့ယုံကြည်ပြီးရုပ်ဆုံမှုများတဲ့ကာထာဖြစ်ပြီးတဲ့ အမရပူရာမြူဟာမှာဓုဖို့ရရှိတဲ့အင်းများတွေမှာမြန်မာနိုင်ငံမှာတန်တရာဗုဒ္ဓဘာသာရဲ့အငွေသက်တွေသာဖြစ်ပြီးတဲ့ တောင်မြို့ဘာကရာကျောင်းမှာရှိပြီးတဲ့တန်တရာခိုင်းသားတွေဟာမန္တန်ကိုအသုံးပြုကြတယ် တန်တရာဗုဒ္ဓဘာသာဝင်တွေအသုံးပြုကြတဲ့ပစ္စည်းတွေမှာလူအယိုးနဲ့ပြုလုပ်ထားတဲ့အတုံးဆောင်တွေဖြစ်ပြီးဘာသာရေးနဲ့သက်ဆိုင်တဲ့အတုံးဆောင်တွေကိုပင်လူအယိုးတွေနဲ့ပြုလုပ်ထားကြတာရှေးခါကတိဘက်ကျောင်းတော်မှာနေထိုင်ကြတဲ့တိဘက်ဖုန်ကြီးတွေမှာအဂိယပညာဆေးပညာတွေကိုအတော်ပင်ကျွမ်းကျင်ကြလေတဲ့အဂိယပညာနဲ့ရွှေနှင်းငွေကိုလိုချင်သလားပြုလုပ်နိုင်ကြရာကျောင်းထိုက်ကြီးတွေမှာအသ
ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ
Tiago, Shoutanio, Tonyoga, to be in a tail later, she be. Elo, you are Dolibe, Shoutan, Donedu, Pitanama, she's a body. Shoutariga, Mima, you be, Boatu, Dian, Kaka, Dreta, Amya, Apia, Pony with Dali Dore, Shekaga, Yadali, Leo, she be so no, Tiaga, Pony with Bia, Shouta, Uy, Libon, the Boma, Pony, Pibidi, Louie, Neba, Dolibe, Pony, Yedra, Nyan, Nangan, Pibidi, a young up, Mirala, Downs at the Waymar, O Tony's on a Pono Diri, the Ren Tonsari, Downo Di, she be. မယေလာကျောင်းတော်ဇီလိုအမည်ပေးထားကြတာအဲ့ဒီကျောင်းမှနေထိုင်တဲ့ဘုန်းတော်ဇီတွေမှာမန္တန်အတုံးပြုတဲ့ပညာယူပါဝဟနာရုပ်ကိုပြုပြင်တဲ့ပညာဘုဒ္ဓဝဟနာအသက်သွင်းတဲ့ပညာစကောမှာဆယန်းနေရအတုံးပြုတဲ့ပညာအစီရင်ပညာစေဝအတတ်ပညာအကိယအတတ်ပညာတွေကိုညှားစွာကျွမ်းကျင်တက်မြောက်ကြလေတယ်အကိယပညာနဲ့ပြုလုပ်ထားတဲ့ရှင်ဝီရီနဲ့တုံးဆောင်ပစ္စည်းတွေပြုလုပ်ပြီးတော့အတုံးပြုကြလေတယ်
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ဒီနေ့ကတော့ဒီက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 နေ့ကတော့
ကျောင်းသားများခုတ်လှန်ထိုးမြပြစ်စားတဲ့လက်နက်နဲ့တိုက်ခိုက်တဲ့ပညာလက်နက်မပါဘဲတိုက်ခိုက်တဲ့ပညာတွေကိုလည်းကျွမ်းကျင်ကြလိမ့်တော်တယ်။
ညစီတဲ့အတက်ပညာတွေကိုလည်းကျွမ်းကျင်ကြတယ်ပကံခေကအရေးကြီးတွေကဲ့သို့ပင်ဖြစ်ပေတယ်အရေးကြီးတွေကခရုံးမရေဖြစ်စပင်းရှိတွေကိုဥကောင်းထိတ်မှထုံထားတာနှကံဝင်းမုတ်ဆိတ်မွေရှိတွေထားကြတယ်ဒီဘက်လူမျိုးအုတ်ထုံးတွေကဝင်ဖုန်ကြီးတွေကစပင်းရှိမထားဘဲနဲ့ခရုံးတော်မီဥကောင်းမှာထိတ်ချုံအုတ်ထုံးတွေတလုံးကိုစောင်းထားကြလေတယ်နှကံဝင်းမုတ်ဆိတ်မွေလည်းမထားကြပါစေ၎င်းတို့နေထိုင်တဲ
ဒီဘက်မှာအလောင်းကိုမြေမမြုပ်မိမရှုပဲအလောင်းကိုဖြတ်လရစာကျွေးရဲဒလီကရှင်းတဲ့ပေါင်များစွာကပင်ရှိခဲ့တဲ့ဒလီဖြစ်ပြီးအဲလိုပြုလုပ်ရခြင်းမှာဒီဘက်တွေဟာဆိုရင်တော့တောင်မြေနေပေါ်မှာနေကြရာကြောက်တောင်ကြောက်သားတွေများတဲ့အတွက်ပြုလုပ်ထားတဲ့အတွက်မြေမြုပ်ရန်မလွယ်ကူပါစေ။တပယ်မရှိတဲ့အတွက်ထဲမရှိတဲ့အတွက်ကြောင့်မိရှုရန်လည်းမဖြစ်ပေ။ဒါကြောင့်အလောင်းကိုသူ့ဘာယာစာတွေက
ကျွန်တော်တို့ရဲ့ဒီဘက်ကနေပြီးတော့တယ်မိမတရားကိုယောက်ျားနှစ်ယောက်သုံးယောက်ကတပြိုင်တည်းထည့်ယူထားတဲ့တလီနဲ့အလောင်းကိုဖြတ်ကားလာစာကျွေးတဲ့တလီတွေကနောက်ပိုင်းကာလာတီရှင်နေကြတာနှစ်ပေါင်းများစွာကြားလာတဲ့အခါဒီဘက်နဲ့နေရာနဲ့မှာရှိတဲ့ဒီဘက်အကြောင်းတော်ကြီးတွေပြည့်စည်သွားကြကြလီတော်တွေ အောက်တိုဘာကိန်းသာဖုံးတော်ကြီးတွေနေတဲ့ကျောင်းတော်ကြီးတွေအောက်တိုနေကိန်းသာဖုံးတော်ကြီးတွေတရင်တုံးနေကြတဲ့ကျောင်းတော်ကြီးတို့တို့များပြည့်စည်သွားကြလီတော်တွေတချို့ပြုတ်ပြက်နေတဲ့နေရာတွေမှာဇန်နေသေးတော်လည်းပဲတချို့ကကွဲပြောင်းသွားကြပြီအဲလိုပြည့်စည်သွားတဲ့ကျောင်းတော်ကြီးတွေမှာတချင်ကရွှေကျောင်းတော်ကြီးလို့နာမည်ကြီးလာတဲ့မင်ရွယ်လာတောင်ကြားမှာရှိနေတဲ့မင်ရွယ်လာကျောင်းတော်ကြီးလေးပါဝင
ตัวตรงจะช่วยกันจะกู้จะกันยาวลาจารีดีตอนจ้าเล่นด้วยมาชีเดจังเปียจีชีเอเนียกูยาวนายเอจ้าเล่นนั่นเล่นชีบีดีชีบักการีเว้นลาบักก้าสักก็มาอาจจะเป็นยานเอเดสันทารีจ้าเล่นเล่นเนี่ยยาจะดุยที่กันตีจ้ายารี อันนี้เนี่ยดูยามาพี่เนี่ยบีจังเปียจีชี่ยาสิโกมียาวนายจ้าว่าจีตัวตรงนี้อาจจะส่งอะไรเอาใจดีมาแต่ชาเจ้าหนอมาหอบบ้างแต่เชงอ่ะไม่เวลาเจ้าหนอจีมาอาต้องพิวเกลีช่วยตายอยู่บ้านเราเนี่ยช่วยเนี่ยพิลลูทายต้องสอบเยสิริโกอโลชิจายด้วยเจ้าหน้าพี่บีเลยเอรีจังเปียจีชี่ยาเนี่ยมาอินเดียเนี่ยมองโกเลียจีตาเรเนี่ยมาวิลาเอจ้าอินเดียมียาวไปอินเดียมาในไทยจ้าเอตุรีมองโกจีตามาในไทยจ้าเอตุรีก็เอเยสส่งไปรอลายอ่ะชาวคุยจ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါထောင်းလိုက်တင်ဆက်ပေးတဲ့နောက်မှာပါလာသူနေရာမှာမွန်လီနဲ့မန္တရာတို့ရဲ့ ကောင်းဆောင်လာတဲ့သူကရာဇက်ဖြစ်ပြီးနောက်မှပါလာသူနေရာမှာမွန်လီနဲ့မန္တရာတို့ဖြစ်ကြတာတောင်ရောက်စလုံးအသက်30ကျော်လောက်သာရှိကြသေးတယ်၎င်းတို့သုံးဦးမှာမွန်ဂိုလူမျိုးတွေဖြစ်တဲ့အတွက်မျိုးစီးနဲ့အတိုက်ခိုက်ကကြွမ်းကျင်ကြတာတောင်စားတနေရာရောက်တော့ကောင်းဆောင်လာသူရာဇက်ကအိတ်ထဲမှာထည့်ယူလာတဲ့မြေပုံတစ်ချက်ကိုထုတ်တိတ်ချာချာကြည့်နေတာအဝိစာပေါ်မှာဆေးနဲ့အကြံကြီးထားတဲ့မြေပုံသာ
ငါဝင်မယ်ဆိုရင်စက်ကောမအတတ်ပညာနဲ့ပြုလုပ်ထားတဲ့ဓာတ်ဆက်လန်ဆက်တွေရရှိနေတယ်။အနောက်ဘက်လန်ငါဝင်မယ်ဆိုရင်တော့ဘာတွေရှိသလဲ။အစိပ်ပြင်းတဲ့ကင်မီကောက်တွေအများကြီးရှိတယ်။ဓာတ်ဆက်လန်ဆက်ကလုံအောင်ရှောင်လို့လွယ်အောင်မယ်။ကင်မီကောက်တွေနဲ့တွေ့ပြီးဆိုရင်ရှောင်လို့ရမယ်မထင်ဘူး။ကဲဘယ်လန်ငါဝင်ကြမလဲ။ဒလုံမုံလီကမေးလိုက်တော့ဒလောက်စိတ်ပူမနေပါနဲ့။ငါမှအကြံစီရှိပါတယ်။ဘလို့အကြံစီမျိုးလဲ။တောင်ကြားလန်းကမဝင်မင်းနဲ့တောင်ထိပ်ကနေကျိုးနဲ့ခိုးစင်းမယ်ဆိုရင်ရောမရဘူးလား။ကောင်းသားပဲ။အခုနေဝင်တော့မယ်။နင်းတွေလည်းကြနေတယ်။ဘယ်ချိန်ဝင်ကြမလဲ။မန္တရာကမေးလိုက်ခြင်းဖြစ်ပေးတယ်။နင်းမဝင်ခင်ဝင်ကြမယ်။အပြင်မှာစခန်းချဖို့နေရာမရှိဘူး။ကျောင်းပြက်ကြီးရဲ့ရောက်တော့မှအဆင်ပြေလိမ့်မယ်။ဒါဖြင့်မြင်းတွေကိုတင့်တော်နေရာမှာထားခဲ့ပြီးတော့စဉ်ကြည့်ကြတာပေါ့။ဒီလိုနဲ့မြင်းသုံးကောင်ကိုအစာအိမ်စာရနိုင်တဲ့နေရာမှာကျိုးချီထားခဲ့ပြီးတောင်ကြားအတွင်းစင်းရံအတွက်ပြင်ဆင်ကြလိတော့တယ်။ပါလာတဲ့ကျိုးတွေကိုဆက်ပြီးသစ်ပင်တစ်ပင်မှချီကကျွဲကိုဆင်းကြတာမယွန်လာတောင်ကြားကတိတ်ပြီးတော့မနှက်လာပါစေ။နေရံမှာကြောက်ထက်တွေရှိနေတဲ့အတွက်ကြောင့်ဆင်းရတာလည်းမခက်ခဲလာပါ။တယောက်ပြီးတယောက်ဆင်းကြရအမောင်ရိပ်တန်းစားပြုတ်နေတဲ့ချိန်မှာတောင်ချိန်မှာရှိနေတဲ့ကြောင်ပြက်ကြီးရှိတဲ့နေရာကိုရောက်ရှိသွားကြလိတော့တယ်။အပေါ်မှာအလင်းရောင်မပြောက်သေးတော့လေပဲတောင်ကြားအတွင်းမှာမှောင်နေပြီ။
เมื่อเวลาจังไทจีมาเชิกาการเจนเดมูชิเกตโตเลเบอคูคามาพิวจานีเยจาวโตนีโอโจโอเปรินเอเบียซีนีรังตรงยังตัวเรคามาโรพิวจานีเยจังไทจีจวนมาตัวนานีจาร์เอปงยีตระนีโกวูดวามยินจายารอเรงวันยันวิชินีจาดีเรงจะลบยอสุกาจวนเบโกวันยันเบียนจาเซอูโตนีสังทารีดีเบจีตบาโปรทัลลาเกลีรอเรงอารมณ์ลุเล่ดีจังเพียที่อาชีรีเวนชามลุขมีอาบดูเล่ งาที่จังจีมาน่าสงสารวันอยู่เกเรลามาเมนจาเบขมีอาตีกันจ้าวิมาฮูลาโชคขนาดเปียสีตัวเบเมนั่นแค่น้าไปดอมมาเปียสีวูฮะเมนูที่จังเนี่ยวันกว่าเป็นไหนมูขมีอาวันกว่าเป็นเลวิยามาเบจ้ารอเมนูเย็ดตัวเบเลมาจากเกนที่นี่อะไรมาวันยันนี้ถ้าดูน้องมาบ่จะลบย้อนสู่กับพ่อหน้าจีกาอามองยิ่งพ่อหนี้เรื่องเปียสีจวงโอเปียงเวนตัวเกลีรอเร ราเจโตต้องเอาเลยที่ยามยันอาที่ยามจีก้าที่เราชาลองเพื่อนในใจดีเราต้องมาทุ่งเราไปมั้งล่ะจำเพื่อจีจวนวิญญาณด้วยส่งเพื่อชาชาลายใจเราเลยปลาไหลและแนวดีพี่มีแต่หนุ่ยก็ต้องพิวยันเพื่อนนี่สิทุกจ้าจ้าจำเพื่อจีเรียนนี่มียังหนุ่ยเล่นลาไปเราเลยมีกุ้งอะไรชัดเจนอบยังเลยตัวลีเลยมียังหนุ่ยเนี่ยจูจำเพื่อจีเอตัวนั้นมาเลยชัดเจนอบยังเลยตัวเกลือเราจำเพื่อจีมหัวโตไปเนี่ยยังอาชีเกเรมูลาปงตระนั้นจำเพื่อโบราณเจมเพื่อปีเลย เจ้าเนี่ยมามีอย่างเนี่ยอย่างเว้นแล้วนี่เดบูได้อยู่บ้านเราจีบ้าเว้ยช่วยเนี่ยพิลูทารีต้องสั่งเพื่อซีรีโกตุยาบีจ้าเพียงตัวลานี่จ้าเลยที่แบบพงจีเดียวเลยตุยาเร่ทารีฮะมารู้มีอายุเลยสานี่รับเพียไหมที่เจ้าหน้าจีบเพื่อซีตัวนั้นอดใจแค่บีเว้ยนี่ที่มามันเนี่ยหรอจ้าเรามีชีวิตไหนหนอบ้าวมองลีกาเจ้าเย็นเนี่ยแต่เนี่ยพิลูไลเดที่ใครมาเป็นอามายีจวีมาที่แบบพงจีเดทลาจ้าแล้วอาลองเอาท้องนี่เรื่องสั่งหาจ้าไปอ๋อแล
ကျွန်တော်တို့ရဲ့အော်ဒါပြောင်းသွားပြီးရဲ့နောက်မှာမင်းသားရဲ့ကိုပွားဝိညာဉ်နေတာဖြစ်ပေလိတော့တယ်ခနာကြမှာတော့ကြိုက်ခိုက်တန်တွေနဲ့အတူလူတောင်ရောက်တို့ရဲ့ဆူဆူဝအော်ဒါတွေနဲ့ပေါ်ထွက်လာခဲ့ပြီ၎င်းတို့ရဲ့အော်ဒါပြောင်းသွားပြီးရဲ့နောက်မှာတော့မင်းရောက်နေကွဲပြောင်းကပကတိအနေထားတိုင်းပြန်လဲရောက်ရှိသွားလိတော့တယ် ရှေးခါကနိုးစားနွားမွေးတဲ့ကလားလူမျိုးနဲ့တင်းထန်ဆိုင်တဲ့သူပန်းဆိုင်တဲ့သူတွေကအနေများရဲ့ရက်ွက်ကိုကလကုန်းလို့ခေါ်ကြလိတော့တယ်။နောက်ပိုင်းရန်ကုန်မြို့နယ်နဲ့မွေးတဲ့ရွှေတကုံဖျားကိုတွမ်းရောက်ပါကအလွယ်တကူရောက်နိုင်ပြီးနားအေးပါအေးနေလို့တဲ့ငွေကြေးပြေဆုံးတဲ့သူတွေလာရောက်နေထိုင်ကြရတဲ့အတွက်တဖြည်းဖြည်းနဲ့လူများပြားလာခဲ့တယ်။နောက်ပိုင်းနွားမွေးတဲ့ကလားတွေနဲ့ချမ်းဆိုင်
ဒီနေ့ကတော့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 
တခြားသောမဟုတ်ပါစေ။နေမအူပန်ကောင်းနဲ့ဒေါက်တာမင်းထင်ကျော်တို့ဖြစ်ပြီးအဲ့ဒီသုံးယောက်မှာပရိသတ်တွေနဲ့ယင်းနေပြီးသူတွေဖြစ်ကြရတဲ့အတွက်သူတို့အကြောင်းတွေကိုတော့အကျေတဝင်းမပြောတော့ပါဘူးနော်။ခင်ဗျားတို့ခေါ်လာတခြားမဟုတ်ပါဘူးဗျာ။တိတ်မကြခင်မှာကျုပ်ဒီဘက်ကိုခီးသွားစရာကိစ္စတခုရှိနေတယ်။ဘယ်လိုကိစ္စနဲ့သွားမှာပါလဲဆရာကြီး။ရှေးရရှိခဲ့တဲ့ဒီဘက်အကြောင်းတော်ကြ
Ajapana beating Jane, Nila Monte Janti Shide, Ajapana beating Janga, Quebiani beating Jamele, Nila Monte Janga, Shine Bam Yaswaga, Shigede Bogurie, Muyen Lacanari Bari, Lawabi Yibiario Quabio Piazia, see Saint Tarabelli. A dog sing with Zazia Gamare Siazi. Tello Uba Ganga Biolide, Nimanga Nere du Piedra, Pama Wimpiobin and Atam Nidal. Sidin Yama, so in lay. Saragata he dadza and he any mapian drinine. Saragata he dadza, Nila Mondeza, Sare Shia she get it, Zanio Drizane, so ye. Glavo manani yare she day. Benny are lesiazi. Sidinya, Nakapinya, Bidin Pinya, Lakana Pinya Rie, Zimye Pite, India Nangan and animate and tinny day, Diva Nangan no mabe drinine or really. Siazia, any pinyario lila wudomala. Tada maintains or got women made into bede. Tapian the tankies I relay she badi day. Mountains all quarter at the Tamu bow, so key to a mason like him lalo call me yava. Tonoruaro, the low 2,000 and jade case are you sing wins avare, siazi key to a mason or don't like him a me. Tapi, the only up I like it yam la siazi. Uba gang out with me like dog.
ခမရတို့ခေါ်ရတဲ့စာမဟုတ်ဘူးတိပတ်မှာရှိတဲ့မင်းရွယ်လာတောင်ကြောင်သွားစေချင်လို့ပဲလေတလို့ပြောလီတော့တယ်ဒါပြင်မင်းရွယ်လာတောင်ကြောင်နဲ့ပတ်သက်တဲ့အကြောင်းအရာတချို့ကိုပြောပြလီတော့တယ်ဒီနောက်မှာမောင်နှမောင်ကထမန်တိပတ်မှာတမန်ကြောင်မဟုတ်အောင်နဲ့တိပညာသင်ခဲ့ဘူးတဲ့လို့သိရတယ်ဒါကြောင့်တိုင်းပညာလဲကျွမ်းကျင်တယ်အဲ့ဒီနေရာပဲသွားပြီဆိုရင်အဲ့လိုပညာမျိုးတွေမကျွမ်းကျင်မ
ตัวเบาอย่าไปรอเลยแต่สัตย์เดียวมาทำไมดีมาตุ้งเนื้อตุ้งปีนยาเต็มไปด้วยพิจารณ์สอนทิ้งไม่เอาโจโจเราต้องยากกว่าตัวที่ยาลีรอเลยก่อนหนีมาโนยแต่แม่จ้ามัวโจอากุยาราเวนากายวังอิงลิติลาไดโดลี่ยอกเทเนปยันไดดาอากุติโกตัวที่ยานี่ดีเลยก่อนหนีมาโนว่าเป็นแค่การตุยกังลี่ยอกได้มาเวก่อนเรื่องเกี่ยวกับเราไม่เห็นจะว่าเปล่าหนีมาง่าเปล่าหนีดา ที่จังยาริโกยังอ่ะท่องเรียนไปเกเรแต่แม่จ้ามอสแลมาบริตาดีน่าเซนจาวิบเชปารีน่าเซนเจเนสุยเนโกสตอรี่วานิมาอุยเอาชาวพิบิโอน่าเซนไหมเนาะแต่ถ้าจะนอนรู้ว่าไม่เวลาต่างจากตัวพิบิโอพารีโลมาเลยอุบะกางาไม่ไล่เซนเชปีเลยไม่เวลาต่างจากมาเชนเนปามยาสวากรีกาชิเกเรจังโนเจชิเรเอาท่องนี้กันเวพงจิริแต่เรนต้องเกเรจังไหมเอาท่องนี้สูบิโอป้าจังควยท่าเลสยาจีเชคากาจีบมา ป้าตาอินเนปตาปิโรยงจีกูเกมูริอาโตมยาเร่ป้าตาบ้าตาวกูเกจาริลุสุเวเมจันดราแมนดราไม่หายนาไกนุเลชิจาริที่แบบพงจีเรมาเลยเอาท้าวากายเนเอาท้าวนิไกนุสุปิโรชิจาราเวเลยเอาท้าวสาวเนพงจีริยาป้าตาบ้าตาวกูเกจาริเมเอาท้าวนิสาวเนพงจีริยาจันดราอยู่วาราเรียงจีจาริจันดราอยู่วาราเปลือมยูเลสยาจีนิมังอาเวมิไลเจมเพียบีเร่จันดราวาตาเยเซมิกาเอ็งดิยาในงานลาลาบาเว พวกเราอยู่ว่าเราไปพี่รอรู้ใจมีอะไรก็ทำแม่นายอยู่ต้องใช้ใจไม่เลยจันทร์ราสุระยันพี่ยาวสุรสุรเทพยาเร่ยันพี่ยาในการทำแม่นายอยู่ต้องใช้ใจรับไว้เสียจีตุริสากับพี่ยาไล่ตัวเร่จีบจันทร์รามาเอ็งดียากับกุศลใจพี่เนปีนักกู้เกี่ยวมูรีเนย้อนรถทางพี่เร่เจนักอาลงโอการทำแม่นายในขอนายเนสิขายนายเนนัดวยเนสตัวนายเน เนี่ยนัดวิเยสันนี่ตาตมีริโกเมรอพี่เนี่ยปูโจกาแล้วก็นู่นเนี่ยสตัวไหนใจตัวตัวเอ็มยูมิโอพียงเล่นไหนเนี่ยจะกู้ชีเอ็นนัดวิโกปูโจกาแล้วก็นู่นกูอากูนี่ยาอยู่ไหนเนี่ยอะไรอยู่วาระมาจันทร์ร้ายอยู่วาระตาพี่ปีเนี่ยจันทร์รู้ว่าไม่ยุ่งละทางจะมาชี้เนี่ยจังหวะจะชี้เนี่ยเอาตัวไปรอปาริชามาเลเซียจีไม่ยุ่งละทางจีมาสี่ยี่ปีนี้เนี่ยปัตตาเดชียงจันทร์วิชีเดอุบะกาวเนี่ยตั้งใจเนี่ยเอ็กี้ยังจันทร์วิ ช่วยอุลุตุลุลุ่นในเนื้อหรือยี่ทายจะเนื้อชีเรียบยาเซเวนซาเซียมาเวเซียจีเย่จะเกลือเอริจันนี่ยาวิสุยเชคิกาเป็นแกมบีมาเชนเอซากอนากุนีเปลุจะเป็นลงชนะตัวจ้าตุลุอาจารย์ยาอามีมิสุยขมยาเลลุบินในมาโปลีเซียจีตุเรซายะจักรจังยองไลจารอเรเซียจีพี่เราหน้าท้องอันนี้เนี่ยโตเซเวนซาวารีจันโอตัวมาเมทำไมเมเอรินี่อาลุงอันนี้ยังยาวิลุตเรนจารีตัวเมสุย ขมิ้นเราเนี่ยเอาเทโรมาตัวจานเองจานเนี่ยพอต้องยากกว่าข้อต่อมากามาบีจานเนี่ยต้องยากตัวมาแต่ชามหกปาจีสอทิ้งกันไม่เอาเนี่ยจอนซารุพิจารีเจ้าเนี่ยมองเห็นจะว่าอินเดียเอาตัวจามีอันนี้มาเสียตะเกียบีปากกาเนี่ยด้านในตุยามีขมิ้นเราอินเดียเอาไล่เขจาวาอินเดียเอาไปส่วนที่พักกูตัวเราไม่รู้เปล่าจะรู้เปล่าเสียจีตุเรศกาเนียมาชาตัวบีเอ็งเงี้ยจะลงอยู่ไหนที่น่าอุบะกางงไม่ไล่เจขมิ้นเราตัวลูราต้องมัวบ้า เจสุจะมาเรียสยาจีที่น่าสยาจีไปเรียนวิเอโกยูกาในเอาตาเปล่าเกจารีโดเรแล้วเอาตัวมานิมังงาไม่รีเรจันนรุไปยามาคิดว่าจะมาเลยบ้าสยาจีรู้เนี่ยจะรู้ตัวมาสุรอตุรุจังจารีมาปอนิมังงาเขาหนีไปเลยเดียเทมารอมานิมังงาสอทิ้งกันไม่เอาโจโจเนี่ยจุยไปรอคอลากีบ้าก็มาบีจะรู้เปล่ากับอุบังกางงาไอเทมังวิดโซโกทอยู่บีนิมังงูเคยไปไล่โดเร นิมังอาจ้าวซานเชียนี่อาเปิดกูตัวลีโดเร่เช่นกันละมาทางกูอยากต้องเสพที่เนื้อเว้นเช่นกันละเพื่อจะได้ยามานายงงูพิธีชาในเจริกาเต็มไปทาร์เช่นกันละจ้าวซานมาไปเลยพูดมาอินสเปกเตอร์อุ้มยากุญย์ดามูเรจ้าไปเลยพูดมาวิญญาณโลกายนี้ดูตัวดาวเวนจ้าเนี่ยกันมาแล้วมันรอแกเพื่อไปเร่นิมังอาเอรินี่เอาตัวลีเดแค่กูอยากตัวรอจ้าวซานในมาดูยาวาจีกูจ้าวซานไม่ชิวละ จ้าเวนจ้าเนี่ยเป็นการนิมังโอจ้าวซานเนี่ยเขมีเยนี่ตัวมันตีเยอะด้วยตัวชินเนี่ยเนี่ยอยากจะไว้กูแล้วหนูไปไล่เด้นิมังอาสักแค่งานนี้เปลี่ยนทวีแต่จีเซียชิอาเปกูจะกูเรียนเซชาวลาลังอะคุมาฮาเบนูลาแล้วลูนเมย์เปียงทารีตาลาโฮซีแลมปอมาซียองซีเวนเนสิกาเนบี
လမ်းပေါ်မှာမော်တော်ကားနေခဲ့တာတွေ့ရပြီးလမ်းသားကြီးတွေကပို့ပြီးတော့များတယ်။တင်ကြီးစီတဝိုင်းမှာလေဇင်းရောင်ဇီးဝယ်တွေများနေပြီးလူစီးတဲ့လမ်းသားတွေကုန်တင်တဲ့ကာလီလေးတွေနဲ့ရှုပ်ထွေးနေလေပြီးတော့လေလူစီးကားရဲ့လမ်းဆောင်နေရာရောက်တဲ့အခါအတန်တန်ကြားလိုက်ရပြီ။တနားကြပါခင်ဗျာတနားကြပါအကိုကြီးတို့အမကြီးတို့ပြီးမှကဲမှစားတော်မယ်ဘဝမှာတပြားနှစ်ပြားစွန့်ကျဲပေးတနားကြပါဒီတန်ကြားရဲ့
ဆိုပြတဲ့နေပြီးတော့တကလန်းအုတ်ထုပ်ကိုတလုံးကိုစောင်းထားလိုက်ရညနာကုန်မြင်ရပါစေ။ နေမောင်ကအနားမှာရအကျွေးစေးတစ်စီးကိုခွက်သေးကိုထဲလိုက်ရအသံမီသွားလိုတော့တယ်။ဒါရုပါဗျာဒါရုပါအခုလိုပေးကဲစွန်ကျဲရတဲ့အကျိုးကြောင့်နေမောင်ကမြင်တော့အသံကရက်သွားတယ်။နေထွက်မကြိုက်သေးဘူးလား။နေမောင်ကပြုံးရင်းနေမိလိုက်တာ။နေတော်နီးနေပါပြီ။ကိစ္စရှိလို့လား။ခရီးထွက်ရမယ်။ညနေကြရင်ငါနေရဲ့နေရာကိုလာခဲ့ပါ။တောင်ရက်နေသူကကောင်းကြီးပြီးဆူတောင်းစာကိုဆက်ရုပ်နေပြန်ရာနေမောင်ကအရိနေရာကနေပြန်ထွ
နေခြင်းဖြစ်ပြီးတယ်။မင်းဒီနေ့အတွက်ချိန်ကန်ရလား။အဲလိုပဲလိုရတာပါပဲ။တရားခံတယောက်ကိုဖမ်းဖို့အတွက်ရုပ်ဖြတ်ပြီးတော့ခြေရာခံနေတာ။ဒီကနေ့တော့လက်ပုလက်တက်မိပါပြီ။ကောင်းတာပေါ့။မင်းကရုပ်ဖြတ်ထားပြီမဲ့အတန်းသံတောင်းစားအတန်းသိမ့်မရသေးဘူး။ငါတော်သိနေတယ်။မင်းနဲ့ငါနေရညီကိုလုံးနေတော့သိမှာပေါ့။ဒါနဲ့ဘာကိစ္စရှိလို့လဲ။ငါတို့ခီးထွက်ရမယ်။မင်းမလိုက်ခဲ့မှာဖြစ်လိမ့်မယ်။နေမောင်ကဆရာကြီးသူရဲစာပြောပြတဲ့အကြောင်းအရာတွေကိုပြန်ပြောပြလိုက်လေတော့တယ်။လိုက်ရမှာပေါ့။ခီးမထွက်တာအတော်တော်ကြားနေပြီ။တရားလုပ်ကိုထားခဲ့လို့ရပါမလား။ဦးမေဟန်ကိုအားနာလို့ဝင်လို့ပေးနေရပါကွာ။ငါအသိမလို့ချင်မအောင်အလုပ်တွေလွှဲထားခဲ့လိုက်မယ်လေ။တထက်စောထီးနဲ့ငမဲအောင်တို့နှစ်ယောက်ကရောက်ပဲမလဲ။ဒလားဘက်ကမှလူငယ်တွေကိုတိုင်းပညာသင်ပေးနေကြရလေ။ကောင်းတယ်။မနေ့ပြန်သူတို့ကိုသွားခေါ်ရမယ်။ဒါလို့ပြောဆိုပြီးတော့ကြော်စွာကပြန်သွားလေတော့တယ်။နောက်တနေ့မနက်ပိုင်းချိန်မှာနှစ်ယောက်သားကရုတ်တန်မှန်နဲ့ဒလားဘက်ကံကိုကူးသွားကြပြီး1930ပြည့်နှစ်ဝင်းကျင်လောက်ကရန်ကုန်မြို့နယ်မြစ်တက်မြစ်သာချားတဲ့ဒလားမှာအနေထိုင်သူသိပ်ပြီးတော့များလာသေးပေနဲ့တေဘာဆန်သာရှိနေပြီးတော့တယ်။အဲ့ဒီတဖက်ကံကိုရောက်တဲ့အခါတိုင်းပညာသင်ပေးနေကြတဲ့စောထီးနဲ့ငမဲအောင်တို့ကိုစုံစမ်းရတာမခက်ခဲလာပါစေ။၎င်းတို့နှစ်ယောက်ကလည်းနေမောင်တို့ကိုမြင်တဲ့အခါများစွာဝမ်းသာသွားကြတယ်။မနက်ခင်းရချီဝါးရရနေတာမဟုတ်ကမှလို့ရောခီးထွားရတော့မယ်ထင်တယ်။ကျလို့စောထီးရပြောလိုက်တော့ဟုတ်တယ်မင်းတို့လားခေါ်တာဒီမှာထားခဲ့လို့အဆင်ပြေပါမလားငါတို့ကစေတနာနဲ့တင်ပေးနေရပါထားခဲ့လို့ရပါတယ်ငမဲအောင်ကပြောလို့တော့တယ်ဘယ်တရားသွားကြမှာလဲဆရာကြီးသူရဲစားနဲ့ဆရာမင်းထင်ကျော်တို့ကဟိမွန်နာဘက်ကိုသွားကြမယ်ငါတို့ငါယောက်ကတိဘက်ထိသွားမှာအမဥပ္ပံကောင်ပါမယ်မလားသူအမဲကောင်းဆောင်သွားမှာပဲလေကောင်းတာပေါ့ကွာငါတို့ကခီးလည်းမထွက်ရအလုပ်လည်းမရှိလို့ပြင်းနေကြတာအခုမှပဲအဆင်ပြေတော့တယ်စောထီးရပြောလို့တော့တယ်ဒီနောက်နေမောင်ကသူယူလာတဲ့ငွေရင်းကားတချို့ကိုစောထီးနဲ့ငမဲအောင်တို့ကိုပေးထားခဲ့ပြီးလာမယ့်နေ့ရက်တွေကိုပြောပြထားခဲ့ပြီးတော့ရန်ကုန်ဘက်ကိုပြန်ကူးခဲ့ကြလိတော့တယ်။နောက်ပိုင်းရက်တွေမှာတော့ဒေါက်တာမင်းထင်ကျော်ကြိုတင်စီစဉ်ထားတဲ့ပင်လယ်ကူးသင်္ဘောနဲ့အိန္ဒိယကိုစတင်ခရီးထွက်ခဲ့ကြလိတော့တယ်။ကမ္ဘာပေါ်မှာရှိတဲ့လူနေထိုင်လို့ရတဲ့နေရာတွေထဲမှာတိဘက်နိုင်ငံဟာကမ္ဘာအမြင့်ဆုံးတောင်နေပေါ်မှာတည်ရှိနေတဲ့အတွက်ကြောင့်တခြားနိုင်ငံတွေနဲ့အဆက်အသွယ်ပြတ်တောက်ကတည်ကြားတည်ရှိနေတဲ့ကဲ့သို့ရှိပေတယ်။လူနေထိုင်ရာကမ္ဘာအမြင့်ဆုံးတောင်ကုန်းဖြစ်တဲ့အတွက်ကြောင့်ကမ္ဘာခေါင်းမော The Root of the World လို့လည်းခေါ်ကြပြီးတော့တယ်။တချို့ကလည်းတခြားနေရာတွေနဲ့ဆက်သွယ်ပြတ်တောက်နေတဲ့နေရာလို့ပြောတယ်။1930ပြည့်နှစ်ဝင်းကျင်ချိန်လောက်မှာတနိုင်ငံလုံးမှာလူဦးရေနည်းငယ်သာရှိသေးတယ်။အများဆုံးကတိဘက်ဖုန်ကြီးတွေသာဖြစ်ပြီးတယ်။အယူဝါဒအမျိုးမျိုး၊ဂိုင်းအမျိုးမျိုးကွဲပြားမှုရှိတော်လည်းပဲယောက်ျားတော်တော်များများမှာဖုန်ကြီးဝတ်ကြတာများပြီးတယ်။တိဘက်ပြည်ဟာဆိုရင်တော့အာရှတိုင်းအလယ်ပိုင်းမှာရှိတယ်။မြန်မာလာတဲ့အိန္ဒိယနိုင်ငံမှာဟိမဝန္တာတောင်တရုတ်ပြည်မှာခွန်လွန်တောင်တန်းကြီးတွေရဲ့အကြားမှာတည်ရှိတဲ့အတွက်ကမ်ဘီယာဆန်တဲ့နေရာဖြစ်နေခဲ့ပြီးတယ်။ကမ္ဘာပေါ်မှာရှိတဲ့မဟာကန္တရီလမ်းစဉ်တွေကိုလိုက်စားကြတဲ့ပုံကိုယ်တွေစိတ်ဝင်စားတဲ့ရှန်ဘဲလာလို့ခေါ်တဲ့နေရာမှာတိဘက်အိန္ဒိယနဲ့တရုတ်ပြည်တို့ထိစပ်တဲ့နေရာမှာရှိတယ်ဆိုတဲ့ထင်မြင်ယူဆချက်တွေလည်းရှိနေပြီးတော့တယ်။တိဘက်ပြည်ဟာဆိုရင်တော့ပေပေါင်း 16,000 ကျော်မြင့်တဲ့လွင်ပြင်နဲ့ပေပေါင်း 2,000 ကျော်မြင့်တဲ့တောင်တန်းကြီးတွေကဝန်းရံကစေးထားကြတာ။ဟိန္ဒူမြင့်၊ဗြဟ္မပုတ္တရာမြင့်၊ရန်စီမြင့်၊မဲကောင်မြင့်၊တန်လွင်မြင့်စတဲ့အာရှတိုက်တွေမှာရှိကြတဲ့နာမည်ကျော်မြင့်ကြီးတွေမြစ်ဖြားခရဒေသလေးဖြစ်ပြီးတယ်။၆သွေးချင်းစီးနေထူထပ်စွာကြခြင်းအေးအေးတက်တွေများလွန်တဲ့အတွက်ကြောင့်တက်ပင်ဝါပင်ရှားပါတဲ့ဒေသလေးဖြစ်ပြီးတယ်။တိဘက်ဖုန်ကြီးတွေတရင်သုံးတဲ့ကျောင်းတိုက်ကြီးတွေကိုတောရိပ်တောင်ရိပ်ရှိတဲ့နေရာတွေမှာဆောက်လုပ်ခြင်းမပြုဘဲလေကွေမူကွေစီးနင်းကွေတောင်ကြားတွေအတွင်းမှာနေရာရွေးပြီးတော့ဆောက်လုပ်ခဲ့ကြခြင်းဖြစ်ပြီးတယ်။
Nimang Bawene Puenima, Shangongani, Satralazinga, Konya Pibiri, Siazi, Teresa, Ubanga, Dota Mintinzo, Zozo, Nima, Saltin and Amiano Pibiri, Shangomaki, Tejin, Benle, Good Demone, Bangladesh, Gola Biroma, India, Yalo, Ki, Sajazin Pibiri. India Goyado Himwena Dong Dan Zi Rishia Siu Dwazara, Shadow Zadi Ti Dwaza Bidori, Tibet Neza Goyao Deka Lam Kwezari, Siazi Turisane Dota Mintin Zaruga Tania Dwazabi, Nima Nuga, Tibet Neba Go Wing Ezara, Mayela Dong Zashi Niyama, India Nanganye, Neza Ne Mawila Badi, Sada Dita, Nagri Dong Dan Niyama, Kuti Muro Hanga Shinira, Edit Muro Hama, Goya Zulakrega Sabio, Jiba do Yemu Rodi Piacere. Now by Ma, Biren said without any music up, Yasi Gaya Biore. Nubia Dima, Shihau Zidi, a sound of Yubia, a two berry da Shinibi, the Taba Mamma Shibadi. Nita do Lemadu Yaba. Erinia Yaldeka, Kay the town when I tell you Dore. Then Dore Guba to Kurego, when you'll be all, second Tata and Lepia Bidi. Balare Sata do Yubi, Tabio Biro Sata Tara. Ubanganga, Siazi, Teresa, be like that, Mibo, or Dishunidi, lay in it, then eat her in Mibo Napia Bidi. General Dome, Mirela down Diapo, a doll, Ludi Laba. Nimanga and Ama went high in a Milada. Tiniaki Dope, now the yellow Dome, so no, I'll pass in any young Maba. Ubanganga, go my in a Pian Bioli Dori. Every year, Dama, do dine at the day, Gong Gondi, Tonsi, Shazi, Sarari, Miana in Edra, Gunemagua, tell you be your banare, Guyaruda, Twitter Dada, Wani Lidori, Eddie Guyado Dima, Indiagani, where you lads and Piabidi. Tarima, Shwadiana, you allow to do army. Tiba Ponzi written on a pony down sound like she dearly. O Tony, Otoba, sound a pony relapa. And I young Larry Zozoga, me like that. Dandara Mandara, you wadago. Lekhans and don't a pony re she be made. Dimaro Bodaba da Yonzi go great a pony re. The rent don't a dame she ele. Ubanganga, Niboma Barre and Matta Kugo, let out ya be your lady. Erete Mabi and Bianbagani, Labing that the GG died when Nasa Lizara. A danzaro, Lemuy Damiga, the PB net Nilabi, a long delay, let us see, Gubawan et Niwiniago, shall lag it Lidori. A long pia de Dubayaza, Nyoga, Shady Yang now the young Lego, Swilanza in Pipidi. Lewama, a winner, but I long long balara, Gubawa yaldo yalai lirori, Ubanganga, Gubawagani toga me like day. A long piamlo de la la. How day? Dinama piadu, Manalene de la razi yalama sapiame. Kamiarua, dine dari hobo meow, Betty da la zarali. She a le suela du Dubayaza got me like him piabidi. Pama via la raba. Betty ya dwaza male. Mayuela downza. Dore to rank piamla nanza in yabi. Ubanganga Bama Biama Bioro Bazi. Kamiarua Ede Soro Alampia Damien Bui Lazibala, Alampia de Niaga, Diniane Muila Bau, Talu Bioli Dori. Meno de Lara, Migli Dia Lamala. How day? Kamiabalu Diale. Do we nia, Lenoma Bala Rili? Huh? Do I yaza Niaga and Lazane, lay Bawinzing or Zizabi? Amai Dani de Tema, Alampia and lay Bawinzema Bama Madria Bazi. Kamiabalu Diale. Come ya, see ya, dear la. How day? Ah, see, see ya, dear be. Meno daylight long, canati biazi. Dubayaza, Niaga, quen be like day, dread, ni mango barco, a long day, I lay in you, twanti dalide. Dubayaza, Niaga, lego, she now doubt how baby, now go so ga, lagano badane, so down nizari. Nayasalon yem yanaboma, tell your muri lip your bonny dabi. Lay now, ya don ni manga, but are it with our pay tali day. They only did Miglima, a dana said all out that she need de biro, show ye at Tomore do, show de etzi miss reno, ain't need a lutiari, Ubanganga, Lenny, Sansi B. Dumate do, a dashi need de, Tolu Bioro, Dubayaza, Nayaga, Nyalon Pudan Dali Dore. Shuan Nasiaga, a dad the yellow Bio Biro, a lamp yapo, Totonaco, a light dabe. Dubayaza, Diaga, Matimanane, Bioli Dore. Do ya win you, cana go red bian when meowlo, no shut hallo. A damn machine to loop yanirava. Matinane gooda be messu in a debia shalamava. Gai, do label a tabi or gureta, they get a. Ubanganga, your redra, sorting a mail nets or ruga, la ya wine group be dari. Dubayaza ni yama, Nimanua, lumiare dredini adole, Kelly the mia, they hit up yanet, don't worry dra, Matiman epianita and she be. Titinum, you know, Ubanganga. Menua, allow pia de lobe, a damn machine allow up, yes, eating da di demala. Tolo me like Donny Yon Salom Yanab Yatuan Zali Dore. Mahobau. Nayon Salonga Nyan Zarora.
ငါဗမာပြည်ကလာတယ်လို့ဆိုပေမဲ့တရားကျောင်းနေအားလုံးသိတယ်ဒီတော့အေးအေးဆေးဆေးသာသွားကြပြီတော့ကျလို့လေးသားမမနဲ့ပြောတော့မှသူ့ဘာယာစာနှစ်ယောက်တို့မှမကြေမနက်နဲ့ပြန်ထွက်သွားကြလိတော့တယ် အတန်းနဲ့စေကြောလောက်တာရှိသေးပြီးမျက်နာကချော်မော်လာပါရဲ့သူတိတ်ဆုံးတာမကြသေးတဲ့အတွက်အိပ်ပျော်နေတကယ်တော့ပင်ရှိနေသေးတယ်သူတည်တာမကြသေးဘူးဘာကြောင့်တရားလဲမသိပါဘူးလေကျလို့နေမောင်ကမေးပြောပြောလိုက်တယ်သူမသေးသေးပါဘူးဆောင်းကဝေးပညာတတ်တဲ့သူဂျာမမုံရဲ့ပျော်ကပညာတတ်တဲ့ဆရာတယောက်ကသူ့ရဲ့ဝိညာဉ်ကိုခန္ဓာကိုယ်နဲ့ပြန်ဝင်မရအောင်တားဆီးထားတာပါဘလို့လောက်တာလဲမသိဘူးနော်သူ့
ဥပန်ကောင်းကပြောပြလိုက်လေတော့တယ်ကဲသူ့ဝိညာဉ်အတီနာမှာပဲရှိသေးတော့ပြန်ခေါ်ယူရမယ်မင်းတို့ကမင်းမွေးရတာအချိန်မျိုးကြည့်ပေးနေကြပါတလို့ပြောတဲ့အတွက်ဒီမောင်တို့ကနောက်ကိုဆုပ်ပေးလိုက်ကြပြီဥပန်ကောင်းကလကောင်းရဲ့လွေထဲမှာပန်းလာတဲ့အစီရင်ပြုလို့ရမှာအသုံးပြုတဲ့ပစ္စည်းတွေကိုထုတ်ယူလိုက်တော့တယ်အင်ဂျင်နဲ့ကလိုင်းငယ်တစ်ခုလိုဝင်ဖြစ်ပေးတယ် အချိန်မှာညာဥပိုင်းချိန်ကိုရောက်လာပြီဖြစ်တဲ့အတွက်အမောင်ကြီးတွေဖုံးလွှမ်းလာပြီ။နင်းရွရအဆက်မပြတ်ကြာဆင်းနေတဲ့အတွက်ပတ်ဝန်းကျင်တစ်ခုလုံးဝေးဝေးဝါးဝါးဖြစ်လာတော့ဥပန်ကောင်းကလက်ထဲမှာခြင်ထားတဲ့ကလိုင်းငယ်ကိုအဆက်မပြတ်လှုပ်ရမ်းရင်းနဲ့ပါဇက်ကလည်းဝိညာဉ်ခေါ်တဲ့ဂါထာမန္တန်တွေကိုရွတ်စုံနေလေတော့တယ်။အတန်ကြာတဲ့အခါမြူနှင်းတွေကြားရရရှောက်လာတဲ့ပုံရိပ်တရ
ောင်တချို့ဟာရှိရနေပိတ်၍ကားထားကြလေတယ်တချို့ဟာလည်းနောက်ကနေဆွဲခေါ်ရန်စူးစမ်းနေကြသေးတယ်ဒီမြင်ကွင်းတွေကိုဂူထဲမှာရှိတဲ့နေမောင်တို့ကလှမ်းပြီးတော့မြင်နေရတာမိစ္ဆာဝိညာဉ်တွေရောက်လာတဲ့အခါဥပန်ကောင်ကဂါတာမန်တွေအနေနဲ့မမ်းမုတ်ပြီးလက်ထဲမှာကင်ထားတဲ့အင်းချက်တွေကိုထောင်ပြလိုက်တော့မှနောက်ကိုပြန်ဆုပ်သွားကြလေတော့တယ်အဲဒီခါမှပဲဝိညာဉ်ကရှေ့ဆက်တိုးလို့ရလာပြီးတော့တယ်ဂူပါဝါရောက်တဲ့အခါကိုယ်ထဲမှာမင်းရဲ့ရုပ်ခန္ဓာရှိတယ်ပြန်ဝင်ပါဝိညာဉ်ကြုံပြတ်သေးတော့ဝိညာဉ်ကြုံကနေတစ်ဆင့်ပြန်ဝင်ပါဥပန်အကောင်ကပြောလိုက်ရဝိညာဉ်ကကိုယ်တွင်းကိုတရွေ့ရွေ့နဲ့ဝင်သွားပြီးရုပ်ခန္ဓာရှိတဲ့နေရာရောက်တော့ငုံကြည့်နေလေပြီးတော့တယ်ဝိညာဉ်ကြုံကနေတစ်ဆင့်ခန္ဓာကိုယ်ထဲကိုပြန်ဝင်ပါဒါလို့ထပ်ပြောလိုက်တော့မှဝိညာဉ်ကကိုယ်ခန္ဓာအပေါ်ကိုလှည့်ချလိုက်ရခဏကြာမှတော့တဖြည်းဖြည်းနဲ့ပျောက်ကွယ်သွားခဲ့လေတော့တယ်ခဏကြာတော့မင်းကလေးထံကနေငင်းကြူတန်တဲ့တဲ့ပေါ်ထွက်လာတယ်နောက်တော့မျက်လုံးဖွင့်ကြည့်တယ်သူမမြင်ဘူးသေးတဲ့လူတွေကိုမြင်တဲ့အခါကြောက်လန့်တကြားထထိုင်လိုက်ပြီးမျက်လုံးပြူသားနဲ့လိုက်ကျိန်နေတာကျမဘယ်ရောက်နေရလဲရှင်တို့ဟာဘသူတွေလဲငါတို့ကမင်းရဲ့အသက်ကိုကယ်ပေးခဲ့တဲ့သူတွေပါဥပန်ကောင်ကအလောင်းဖြတ်ရန်တည်ယူလာတဲ့သူ့ဘာယာစာနှစ်ယောက်ထံမှအလောင်းကိုယူအသက်ပြန်ရှင်အောင်ပြုလုပ်ပေးခဲ့ပုံတွေကိုပြောပြလိုက်တော့တယ်ငါတို့ကဗမာပြည်ဘက်ကလာကြတဲ့ခီးသွွားဧည့်သည်တွေပါမင်းကဘယ်ရွာမှနေရလဲပါရကရွာပါမဝေးဘူးမလားမနက်လေးမီဆိုရင်ငါတို့လိုက်ပို့ပေးပါမယ်။ကျမရဲ့အသက်ကိုအခုလိုကယ်တင်ပေးတာကျေးဇူးတင်ပါတယ်ရှင်။ဒါလို့ပြန်ပြောလိုက်တော့တယ်။နောက်တော့မိန်းကလေးကိုအစားအသောက်ကျွေးကစောင့်တထည့်ပေးပြီးတော့နားခိုင်းလိုက်တော့တယ်။အချိန်ကညာဦးပိုင်းကိုကြောလာပြီးတပွဲပွဲကြာစင်းနေတဲ့နှင်းတွေကလည်းပုံမှုများပြားလာပြီးတော့တောင်ဝင်းချင်းကိုတော့မှမမြင်နိုင်တော့အောင်ဖြစ်နေပြီ။ဆော့ဆော့ကမကြည်မနှမ်းနဲ့ခုနဲ့မနှီးမွေးမှလှဲ့ပတ်ချောင်းမြောင်းနေတဲ့မိစ္ဆာဝိညာဉ်တွေကိုလည်းမတွေ့ရတော့ပါသေး။သူစီကမူဥပန်ကောင်ကစိတ်မချတဲ့အတွက်မိဘုံနာမှာထိုင်ပရိစိန်ရင်နဲ့စောင့်နေတယ်။စောချင်းကမဲအောင်နဲ့ကြုံစွာတို့ကအိတ်ကြတော့လေနေမောင်ကမအိတ်သေးပဲနဲ့ထူးထူးဆန်းဆန်းကြုံတွေ့ရတဲ့အမျိုးသမီးချောင်းကိုတွေးတောနေမိလေတော့တယ်။ညာဥပိုင်ကကောင်းစွာမအိတ်ကြရပဲညနေတော့မှအိပ်ပျော်ကြပြီးဟာမနက်လင်းတီတီအိယာမှမနှိုးကြသေးပါသေး။အပြင်ဘက်ကစူးစူးညံ့ညံ့အတန်းတွေကြတော့မှအားလုံးပြန်လို့လာကြတော့နေမောင်ကနေရကနေထသွားကအပြင်ကိုထွက်ကြည့်တယ်။ဂူပြင်ဘက်မှာမင်းညာကသူ့ဘာယာစာနှစ်ယောက်ပါဝင်လူတချို့ကိုတွေ့ရပြီးတော့တယ်။တိဘက်လူမျိုးတွေသာဖြစ်ကြပြီးတော့တယ်။ညာကကျုပ်တို့စီအလောင်းကိုလူယူလိုက်တာသူတို့ပဲ။သူ့ဘာယာစာတယောက်ကနေမောင်ကိုလက်ညှိုးထိုးပြီးပြောလိုက်ရာနောက်မှာပါလာတဲ့သူတွေကဓာလန်တွေကိုပြန်လိုက်ကြတော့တယ်။ဒီအချိန်မှာဖိုးကြီးတယောက်ကရှေ့ကိုထွက်လာပြီးတော့ပြောလိုက်တယ်။ငါသမီးအလောင်းဘေးမလဲပြန်ပြီးပါတလို့ပြောလိုက်ရနေမောင်ကခူတွင်းကိုပြန်ဝင်သွားလိတယ်ခဏကြာတော့ဥပန်ကောင်းကိုပါခေါ်မိန်းကလေးနဲ့တူအပြင်ကိုပြန်ထွက်လာလိုက်တယ်မိန်းကလေးကိုအသက်ရှင်ရနေပြန်တွေ့ရတဲ့အခါအားလုံးကမျက်လုံးပြူသွားကြတော့တချို့ကအထိတ်တလန့်ဖြစ်နောက်ပြန်ဆုတ်သွားကြတယ်သူဝါရစာနှစ်ယောက်လေးမျက်နှာပြက်နေကြလိတော့တယ်ဟိဟိဟိမာနေဘလို့လုတ်ပြီးအသက်ပြန်ရှင်လာတာလေရှေ့မှာရက်နေတဲ့ဖိုးကြီးကထထင်းကောင်းကောင်းနဲ့မေးလိုက်တာသူတို့ကယ်ပေးထားတာဟမ်သူတို့ကဆရာရီလားမိန်းကလေးကကောင်းကြီးပြလိုက်တယ်။ဒ
တလူပြောဆိုနေစဉ်သူပါစာဒါယာစာနှစ်ယောက်ကထွက်သွားကြလေတော့တယ်ဒီတော့မှအဖိုးကြီးရဟန်းမူရမှာပြောင်းလဲသွားလိမ့်ပြီစောသမီးရဲ့တက်ကိုခုလိုကြင်ပြရာကျေးဇူးတင်ပါတယ်ဆရာကြီးရဲ့ဆဆောအပြောမိရတဲ့တော့တောင်းပန်ပါတယ်ဥပန်ကောင်းကောင်းငယ်ပြန်လိုက်တယ်တထက်ဆရာကြီးတို့ကဘုရားလာကြတာလေဘယ်ဟုတ်သွားမှာပါလေကျောက်တို့ကဗမာပြည်ကလာကြတာပါဒီဘက်နဲ့ဗမာပြည်ကဟိမွန်းတာတောင်းတလုံးသာခြားတာ
ဒီလိုပြောတဲ့အတွက်၎င်းတို့ရွာကိုလိုက်သွားရန်တဘောတူလိုက်ကြတော့တယ်။မနာပိုင်းချင်းကြော်တော့နေခွဲသွားပြီးအရှိဘက်ကအလင်းရောင်တွေတက်လာကြပြီ။ဒီလိုလာတာမင်ရွယ်လာတောင်ကြောက်တော့ဘူးပါပဲ။ဒီလိုပြောတဲ့အခါဖိုးကြီးကစဉ်းစားနေတယ်။မင်ရွယ်လာတောင်ကြောက်ကကျုပ်တို့နေတဲ့ရွာနဲ့မဝေးလာပါဘူး။ဒီတော့ရွာလိုက်ခဲ့ကြပါ။ဆရာကြီးတို့ကျေးဇူးဆက်ချင်လို့ပါ။အဲဒီဘက်ကတော့မဲဆိုရင်လ
ตัวยาซากงตัวไว้มาละดาจีดีเว็บเจนิจาราตัวยาซาเนี่ยก็กูเอาเทมาคุยเลยเอเนจาบีแล้วก็โน้ตว่าเอาเลี้ยงพี่ไปยาเกี่ยวกับมีชีวะก็เอาไว้กูก็มีช่องอ่ะเอเนี่ยมาป่ะแต่ชาลูไม่ใช่จาวาจีกูบอกว่าเนี่ยมันนี่มวยเนี่ยมาเอาเลี้ยงแต่เนี่ยเลี้ยงกูอยากทำเลยเอรีเนี่ยก็เนี่ยจงเลยค่ะช่วยเราอยากตั้งใจเลยบีปารากายว่าตาพี่ไปเองปารากายว่าก็ชีกเลยก็ชีกไปแต่ใจยังลาเรตีไปว่าพี่ไปเองเอ็งจีมันยังลาต่อเลยบี
ဒီနေ့ကတော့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 
Mago, Shayu Jane Turiga, Tabong to be me Piabiri, Pagan Tede Tuga, Timon Piabiri, Adanazet or Yeta Shiti Dolly, Neve Zingabe, Pema Muriza, Ayene Mamia Alu, Ome Nilia, Shwarema Poti, Timolo Cotari, Sanipia to Madraga, Adanazet Amapiti Dolly, Timona Lipesia, Apati Madra Luta Cotali Dori, Lagano Nia Salonga, the woman of Gonzare Duri, Lagano Muitari, Janwa de Toshibiri, Dona Say the Tule Shide, Tazang Yarema, Muizi Pizzo to see you in Pizabi, the Tuale, the Romitazugo, the Timitazu, Luko Zara. Lagano Nitaine Yuamiga, Paraga Yuapiabiri, Divanema, Ainti Nare Yuamashibazi, Lagano Yama, Ainti Donzeto, Kenshi Edra, Eri Nedrema, Shwazi de Yuasi and Wimpiabiri, Oto de Yuazima, Danzu Piabiri. Eri Yama, Nago Yonzi go grade to Rim Yaredra, Nessia Shibidi, Nessia Mima, Sala Ipiade, Tiyama, Nessia Yakan Ganama, Ayetia Niama, Bawinlia, Shaluzi Tarama, Tayon Dabidi, Shaluzi Matina Baga, Pansi Epiabi, Tanalta Pudoli, Nessia Matina Baga, Pusate, Mesa Winnie, the Yet the Bedrine, Townlandin Pubia, Ada Daisy Nainedra, Pomo Tayon Dazin Piabidi, Paragaya Shia Niama, Nagri Downeshia Nia, Dumba Mapia Bidi, Don't end your pama, Mongo Lumio Suri Nitai Ne, you are the Toshi Bidi, Eri Niaba Mani Tai Luriga, Niazi Twente Mushidalu, Limia Pikayamali, Adobe Twente and Dalidi, Tonya Conese Dini Winter Lama, Tiba Nego, Mongo Bian Zenzicano, Dakai Thing by Kissinga, Adiga Adom Bugate Lenama, Limia Piabidi. Tata, Yensi, Jenny, Limia, Piacamu, Pianarigo, Luranga, Damiao Dalide, Paraga Yama, Nitae, Lubio Gala, Dariga, Hibane, Malaro, Nimaniago, Shayu, Tentara, Nimu Mune, Yao, Tosazari, Nasiane, Song Pianar, Tate, Durigo, Asad Audri, Biga, Yashi, Andra, Sangya, Kindolivi, Maya, Tavazi, Tanido, Nasia, Salai, Yamlabi, Talupio, Lidore, Timo, Nabuzovo, Mema, she is Sedigang, how, Biba, Mabi Naimu. Nabuzora, do you alone at the sign a gay sam hola? Padang toga, say the gang, be a male. The Taduria, say ye, Madame I tau, may I done I nearly? That's out Nabuzobu, do I say the gang, beba? Mabin I moo. Mabin, me or Nadria say so be your things on a daily me. The long tate up your soul, dolly, me a body. A poti dimunga, say the gang, be a me gay sago, Mercens Abbey, say the angle that drink to empani lidori. Now don't as yale mazeman and ebb your soul, ye yoga, beyondoa gate lidori. Now, by a dreamer, demono nema, the year the bedry, lie out Tolamu Mialabi, Ludinioga Matadole, Himane, Malaronioga, Adobe, Tolani Tarao, Danyamaro, Lagano Nima, Edekan, Susuma, or Danzari. Ketava, Ketava, Tima, the year the bedry, Latalo, the Yavaro, me.
Jalo Odan Zahe Dwe Wen Zide Ka He Ma Dre La Ma Tri Mi Aro Ba Zi. Pa Pya Ta Le. A Khan Eo Ta Yen Ta Ka Wen La Biro He Ma O Le Bin Nye Ta Ni De. He Ma O Bu Yu Zide Ka Ata Ma Shiro De Lo Nye Ta Ni Bi Bi. Da Zao Na Si Ao Ko Pya Re. Sa La Hi A San Ta Zi Ni Biro Ma Di Mo Ngo Da Chan Zi De. Mi A Nga Pyo Rao Ma Lam Ka Me O. A Ku Ro Na Dwi A Se So Biro Mi A Ta Mi Win Yo No Yu Ta Bi Le. แกนายแกพี่บ่าวนัสยาเยเสดกองเลยพี่บ่าวเมย์ไม่ยาเราตัวเองเนี่ยเปลี่ยนยาวตัวไปสิหรอกงาขอไปเลยไม่ยาไหนหนอเลยซาลาเฮียเอ๋ลูกพี่ก็เปลี่ยนเส้นเสียงจากมิวมิวกูโตเลยไม่ยาเราบ้างสิแล้วก็โน่นนี่เรียกว่ามานัสยาตาชีบีเสียงก็ไม่ใช่บ้างสินัสยาก็ยกกับพี่ก็เสวานเอ๋ซีกูมาพี่เบเน่นับผู้สอดาละลูกพี่ยกกับกูไปเจมพี่เบเน่ที่แกลูกยกกับพี่นี่ดูกูเสกูไปลูกบ้าก็ ที่แบบเจ้าหน้าที่ตัวจ้าระที่แบบเจ้าหน้าที่เชี่ยนี่ยาก็ช่วยในเงี้ยวยานี่มาชีบีเลยเอริเจ้าหน้าที่มาชีเลยที่แบบพ่อหน้าที่เวก้าเสียเป็นยาจวนเจนจ้าระลูกก็ลองคุยเสกุตาไปยามาเลยจวนเจนจ้าเลยตัวต้องจีวารีมาในใจดูรีมาที่แบบเจ้าหน้าที่มาตัวยาก้าเสกุเรื่องมาไม่เลยกูลาบ้าจีแต่เจ้าจีวารีมาในใจดูรีก้าช่วยมาชีเอเนสยาโรเนต้าเสกุตาใจยาไปด้วย อ่ะคุณเลยเฮมาเทรลามาแต่ยังช่างแรงเจนจ้าตรีมิลลิโอตัวเลี้ยแต่ดิบยังไม่ยาโรว่าจีน่าจะอัตเตอร์ตีส่งตัวยาไปด้วยแต่เจ้าเป็นลูกมาไม่ได้ในจารุเรตัวตัวยาจะกงมาในเดตัวยาจะเนี่ยกูตัวขอบีอ่ะแล้วกูอะไรยาโรแล้วที่แบบที่ตามมาลุที่บ้านก็ยิ้มยิ้มยันเลยมาเลยมีแต่จุยันเลยเทนชาเรตัวจามาลุอ่ะแล้วกูพี่ละร้านซาจุยเลยลูกก็ลูกจารี อลังโอ้ไปไม่เพียกะระราชาจุ้ยเมสุวากะขณะเจ้ามาเป็นอลังอาเปียวตัวลีโดเรย์เอรีลูกก็อลังพี่เดตุลูนั้นเมย์ปีทารีตัวยาซาเรกาพิโลปีจารังเตยส่งนี่อลังโอ้เลบอจิงะอลังพี่เดนี่ยาอาโลเตยูตัวจารีโดเรย์จีน่าอลังเจเน่เจ้าพี่บอมาเจแต่ทารีวิดีโอเพียไลเดอลังโอ้เปล่านี่ทารีเชลัดริโกโจเน่ตงนางทารังอลังโอ้คุยพี่เดกะอจอสเวกะสงทามลาซียันจ้าโจจีทายาเจมพี่ปีเร อลังโอ้เจ้าพี่บอกเจ้าเนี่ยเพราะเว้นจะมาชี้เดเจ้าดาวเนี่ยบอกว่าเนี่ยลาดาจีเรียบยังไว้ปีรอเซลาจารีเดย์ลาดาเรียกลูเตจันทาร์เจ้าพี่ชี้อันเนี่ยมันนี่มวยกันเนี่ยประวัยปีน่าจะเจมพี่ปีเดย์ลาฮาเบียงะเสยงมาป่วยจีเรตุเรไว้ในจ้าในรามาดูเนี่ยปีรอเรย์ลาดาจีเรียกพี่ตลอดน่าในเจมโอเพเน่ชารุอันเนี่ยมีอะไรแดนซี่ปีรอน่าในจ้าเจมพี่ปีเดย์ จะกางกางเงี้ยมาพี่รอลานาเมสวยเนาะกางสั่งละราจิกาโน้ตีเนสิกาตรีไปลีรอเลยที่เราตัวบ้านยาซาริกาตัวชาเดทชิริโกตัวพิวกาล้างหัวซาเจนควีรีเดควีเซเดเนียมาอัตาริโกอันยังไล่พี่เอาควีเซจาระงั้นชาควีตลบพี่ไปเลยปีรอมาเชลัดริโกพี่เจ้าเดอูกางหัวพี่กาควีเซเดล้างวันไปกูควีกาละตัวเองพี่รอนั่งล้างหัวเอียนสวยเท่าด้า ที่ข้ามารถละดาเอาเทมาชาดูจีจงละดาจีกาอาจารย์แม่จะเพียเพียแค่เซนาบีอาลังพี่ตัวเบียนั่งลงหัวอยู่มูลานี่ยากบียนตัวลีโดเร่จุดยานละดากาอาเตกูลายอยู่เร่ลูดีอาลังว่าอาจารย์กลิซาอาลังโง่จะคู่เซนเท่าอยู่เปลี่ยชาดูอันนี้มีอะไรลายยาวอยู่บีร้องมูลานี่ยาเปียตัวกาซาเต้าจารีโดเร่ จะเข้าในจะเข้าโจทย์เช่นลุยยาซาเต้าเชียงยมชีวาจีชาดูชีเดลาราเรกาอตาริโอตายาชีจารีน้องสองอายุสุดาเจโนเรอายุสุริโอเลไปโชบีเอนาเจ้าสองในทูทางาจะบ่งสีปงบีโรจุยเพียริยาน้องสองเชิงเต็มจางเกมาวิลูเตลังตะลังโลอาซาหนาเปียวตัวลีโดเร อลังพี่เดทุรีมาเสียเพียงว่าตนาปาตูพี่บ้ากาเตยสองตูพายอกาพี่เจ็บปลุกเจ้าตีเรศเรศชัดริโกอลังพี่ยินเนลีลาจิชูนายบีเดอคุเลเฮมาดเรลามาเตยเอตเจดเรตีสองยาบียามีบ้าริกาปลุกมาบัดนายจารุเรดเวตุบายาซาคงมาตุบายาซาเนียโกโคอลังอะไรจารีเดตุบายาซาเนียมาตากระดานเนมาลาวารูเบียมเชจาบี แล้วเขาโน้กอาลังเตลายเนี่ยมันยอมเลยไหมนี่มันโน้เนี่ยจุยกาเฮมาดเรลาเลยตีแกไม่ยาวแต่ไม่ยาวสุดเลยแกงกางทางมาเรดเวอแต่เชิงวิญญาณเกจ้าเจน่าพี่ไปเลยด้วยนี่มันโน้เพื่อการปาร์กายว่ามาอพูดที่ทีมโน้เนี่ยมายาวเนี่ยดีมาเนี่ยแค่ชินีเบบีมูลาสีเซมาที่แค่เนี่ยพี่รอคีสัตยานพี่ต่อเลยชาติอุจุมะกาวนากาเดจ้าอพูดที่ทีมโน้มีตาสุกาจ้าชานากาเดจ้าเจ้าเอริเอมาเมสเซปิโอในใจยาเจมพี่ไปเลย เสียจีโอเนี่ยดูยาระนักเอาเนี่ยดีเนี่ยดูยาตลอดไปหมอผู้สวยเนาะเจ้าตมิลิโอคุลูเปียดูยาบ่มชีโรบ่าวอพอจีจิมงะวันนี้วันถ้าพี่นี่เต็มอยู่เนี่ยเปลี่ยนลีโรเลยทะลุบ่เลยเกจิมพิบูจงโนเลยเกจิมพิยาราบ่แต่เช้าเสียจีอาเสียเสียที่ยามเฮาลาเฮาบ่เลยเจ้าตมิลิอัตมาเตติราปลุกยาตีราบ่เลย
When you jump up your dido, you can now canny, do when you get balar on yellow tirava. Tello so ye, siadia, lama pono di willow, tatian yellow shiloda, when you knew dreaming and up your mapono. Toga, diba down or rima, pina de bubari, tata di diet delay tons on you, dibari. Tello bioneca, an ama shini die mita surigawa, and aunt to ata hand she be. Tatango, tata di di da below down shilo young la tara valley. Mayuela tangzaga, Mayuela tangjati she any out, dwabu to la tara val, diani mawido mala. Mawido bau, tabi me every dia and diero miaeno. Tello and diere shini ale. Tole de di tataramati bau. Tore to die, when you need a drip your tea tie, little of your tent, Tarabelli. Uban ganga, develop a peat, a quaggo, down in a county, the lady. Near Ima, when you are she, Ababe. Tata, down your tea, drama, she day, shrill you lute and lula, Taram yala. Toto, shrill him lute mau, shrill lute and eswing, dinia yalta tea las yamlo. Yama be meow piate, Tarima, shrill tatania, and yai she, Abelli. Maybe Tambilima, go you, young mabe. Hobari. ပရမညာနဲ့ကြောက်စိမ့်နေလေတဘာဘာတိုင်အညာကြီးရှိရဲ့လို့ပြောတဲ့အကြောင်းပါလေ။ဥပံကောင်းကခေါင်းကြီးပြလိုက်တော့တာ။ဒါဖြင့်ဘာထွက်လာကြတာလဲ။စေးစန်းနဲ့အကြီးရဲ့ဇန်တွေလိုချင်လို့လာရှာကြတာပါ။အတော့စွန်စားပြီးတော့လာကြတာပဲ။အဲ့ဒီနေရာတွေမှာတခြားအနေတွေရှိသေးတယ်။ပြောပြပါဦး။ဒီဝါရဲ့မြောက်ဖက်နာဂရီတောင်တန်းကြီးရဲ့ဟိုဘက်မှာမွန်ဂိုလူမျိုးတွေနေကြရွာတွေရှိတယ်။သူတို့ကမျက်စိကျ
ဒီနေ့မှာတော့သူတို့နဲ့ရှင်ပြိုင်တိုက်ခိုက်ဝင်တဲ့သူမရှိသေးဘူး အဖိုးကြီးဒီမုံကစေးရံဖွာရင်တကယ်စိတ်ပူတဲ့အတန်းနဲ့ပြောပြနေခြင်းဖြစ်ပြီးတယ်။ကျောက်တော်အတွက်စိတ်မပူပါနဲ့ဂယုဆိုင်ပြီးတော့သွားကြမှာပါ။ကျွန်တော်ပြောတော့မှစိတ်သက်သာရရသွားဟန်ရှိပြီးတယ်။နောက်ရက်ဒီမှာအဖိုးကြီးဒီမုံကရွာလေးကိုလိုက်လံသတင်းဖြန့်ဝေပေးတဲ့အတွက်ရောဂါဖြစ်နေရတူတယ်။လာရောက်စေကူကြလိတော့တယ်။ရွာသားတွေကဥပန်ကောင်းကိုနတ်စေးစရာတရားလို့ထင်နေကြတာဒီသတင်းကြတော့ဇာလ
ကျွန်တော်ကတော့ဒီနေ့ကိုစိတ်ကူပြီးရာစမ်းသလားတနေမရပါဘူးမေခမရမတူလေငါဒီဝါနတ်ဆရာစားလာဟိပဲနတ်ဆရာစိတ်ကူမပေးပဲနဲ့မကျေနပ်တာရှင်တရဲရင်နဲ့ချောင်းလန်းနဲ့လိပ်ပြလွင့်ပြီးတရင်းမေးနေတော့ဝင်းညင်ကိုပြောင်းဝင်မရအောင်နောက်ဆက်တဲ့လုပ်တွေလုပ်နေရမလားဥပန်ကောင်းကအဲ့လိုပြောလိုက်တော့ညလုံးပြူသားနဲ့ပြန်ကြည့်နေပြီးတော့မှမေမေမလို့သိရလေ တယ်လို့ပြန်မေးလို့ရတယ်။သူကခမရပြညာရင်းနှက်ဆက်ကျွမ်းကျင်တဲ့စီးစရာတယောက်ပဲလေ။ခမရဘာတွေလုပ်နေတယ်ဆိုတာသိပါတယ်။ဒါကြောင့်ခမရနှောက်ရလို့အပြင်ရောက်နေတဲ့ဝိညာဉ်ကိုပြန်ခေါ်သွင်းအသက်ပြန်ရှင်အောင်လုပ်ပေးနိုင်တာပေါ့။မကျေနပ်ဘူးမကျေနပ်ဘူး။မင်းအတီမအငင်းနေမှာမဟုတ်တာ။မင်းမရှိရင်ငါအကြောင်းကိုသိစေရမယ်။တယ်လို့ပြောဆိုကစားလာဟိလေးပြန်သွားလို့ရတယ်။နေမောင်တို့အဲ့ဒီအိ
ในเมื่อเราขอทะเลงานนั้นไม่ยากนิมังเราขอเลยนั่นไม่ยากเหรอเฮมาเทรลล่าเราขอไว้อาลงงานเฮมาเราขอใจเลยงานจะมาก็มาลาเทรลล่านิมังงานเลยตู้พอต้องยาวดูเย็นในเมริกาเปลี่ยนไปเลยด้วยเนื้อไม่เวลาต่างจากเบโก้พี่เราตัวจะมาเลยชาติอุดุตายาเมสุยน้องตัวมาบ้านิมังงานเปลี่ยนเลยด้วยเอริยาเปลี่ยนลาบิสุยงานเราอยู่ว่าเวอมาลาย แต่ที่ชาชาเราไม่เปลี่ยนได้ดูเส้นผิวตลอดปอจะเนี่ยพับเพื่อลมยาเลยในโน้ตเปลี่ยนตัวเมสุยงานเสียแทบไม่ยอมในเสาร์มางานได้กู้เจ้าดาวเองนิมังงาเฮมามีนาเลโก้เขียวหน้าตาเดจิมิโอเนจิไลเดเฮมาเลยันในเงลีเนี่ยเปลี่ยนจีนีเดแต่ไม่เจ้าบ้านเองงานรู้ไม่ชิวสวยเลยนั่นเสียมาเก่าสู้ไว้เนี่ยน่าเชื่อไปลมยาลุเสียยากาเกลือเล็กแค่ปีบาลีเมแต่สกังจาระงานวันตาไลด้าในโน้ตเจสุเลจะมาเลยแต่เนี่ยไม่เปลี่ยนเสียชีตีเดเปลี่ย
နာဂရီတောင်ရဲ့မြောက်ဘက်မှာရှိတဲ့တက္ကလာရွာမှာနေကြတယ်လေဒီလိုပြောလို့တော့တယ်သူတို့ဘလို့နှိမ့်ဆက်တာလဲသူတို့ကလူအင်အားများတယ်အတိုက်ခိုက်ကောင်းတဲ့သူတွေညာပြစ်တော်တဲ့သူတွေရှိတယ်အဲ့ဒါကြောင့်သူတို့အဖွဲ့ဘယ်သူမှမရှင်နိုင်ဘူးလေနေမောင်ကအေးအေးဆေးဆေးပဲနားထောင်နေရင်ကကောင်းငင်ပြလိုက်တယ်
သူတို့ကမိမချောချောလာလာတွေးပြီးဆိုရင်အလုံးမပေးဘဲနဲ့တင်းယူကြတာဒလုံးမတရားတင်းယူပြီးဆိုရင်လည်းဘာမှမတတ်နိုင်ကြဘူးဒီအရမ်းမှာတော့မိမိဖြူရရဲ့ဘဝတန်ဖိုးမရှိသလိုပါပဲဘလို့ကြောင့်လဲအဲလိုတင်းယူမယ်ဆိုရင်မိမဆွေမျိုးတွေကကြောက်တော့ကြည်နေကြရတယ်လေနောက်ပြီးတော့မိမတယောက်ကယောက်ျားနှစ်ယောက်ကိုတပြိုင်နက်လက်ထပ်ပြီးပေါင်းသိမ်းရတာလည်းရှိတယ်ဒီတလေးကတော့မကောင်းပါဘူးနင်တို့စီမာရောအဲလိုမျိုးရှိသလားယင်နေမောင်ကခေါင်းခါပြလိုက်တယ်ငါတို့စီမာကတလင်တမားစနေပဲရှိတာအဲ့လိုမျိုးမရှိဘူးအစင်မပြေလို့လမ်းခွဲပြီးတော့မှနောက်တယောက်ယူတာမျိုးပဲရှိတယ်။တပြိုင်တည်းထဲယူတာမရှိသလောက်ပဲလေ။ဒီလိုပြောတော့မျက်လုံးဝိုင်းသားနဲ့နားထောင်နေလေတော့တယ်။နင်တို့ညီမချော့ကြတယ်။ဒီဘက်ကလာမတောင်းသေးဘူးလား။ဘယ်နေပါမလဲ။ငါတို့ကိုလည်းပြောတယ်။ငါမိဘတွေကိုလည်းပြောတယ်။ငါတို့ကလက်မခံပါဘူး။ဒါပေမဲ့ तू ကမရရအောင်ယူဖို့စူးစမ်းလာမယ်ဆိုရင်ဟေမာကစကားကိုရက်အဝေးကိုလှန်ချနေတာ။ तू မှမျက်ဝန်းမှာမျက်ရည်စားတွေရှိဝဲနေပြီ။ကဲနန္ဒလာဝမ်းနေမနေပါနဲ့ဒီခက်ခဲတွေကရှင်းရတာမခက်ပါဘူးငါတို့တောင်စားကပြန်လာပြီဆိုရင်နင်းနဲ့တိုင်ပင်ပါမယ်ဒါလို့ပြောတော့မှအတန်အသင့်စိတ်သက်သာရာရသွားကြဟန်ရှိလေတယ်နောက်ရက်မှာနှင်းသိမ့်မကြတော့ဘဲနဲ့ရာသီဥတုကတာယာလာပြီနေမောင်တို့ခရီးထွက်ရန်ပြန်တော့အဖိုးကြီးဒီမွန်က၎င်းနဲ့တားကျဲမကင်းနဲ့လူရွယ်နှစ်ယောက်တို့ကိုခေါ်ပေးလေတော့တယ်သူတို့အကူအညီပေးဖို့အတွက်မင်းတို့နှစ်ယောက်လိုက်သွားပါကောင်းပါပြီတစ်ဖက်လူရွယ်နှစ်ယောက်မှာစောထင်းနဲ့ငမေးအောင်တို့လိုပဲတယောက်ကအယက်မြင့်မြင့်တယောက်ကအယက်ပူတယ်ထန်လုံးနဲ့လူပူလေးမိသားတို့ဝင်ဖြစ်ကြပြီသူတို့နှစ်ယောက်ရောက်လာပြီးရင်တော့ခရီးထွက်ရန်ပြင်ကြတယ်အမေရိကအဖိုးကြီးဒီမွန်က၎င်းတင်စီထားတဲ့ပစ္စည်းတို့တစ်ထုပ်ကိုယူနေမောင်ကိုပေးလိုက်တယ်နေမောင်ငါကအရင်ကမွန်ဂိုရီကိုတိုက်ခိုက်ခဲ့တဲ့တိုက်ခိုက်သမားတယောက်ပဲငါများချက်နဲ့မွန်ဂိုတော်တော်များများကိုတုတ်တန်နိုင်ခဲ့တယ်ဒါငါအမြဲကင်ခဲ့တဲ့လက်ဆွဲတော်လေးပဲနာမည်ကတရပါတတတဲ့ဒလုံးနာမည်ပေးထားတယ်အတိတ်ဘယ်ကမြားကိုမြပြတ်သက်ဖြစ်အောင်ပြစ်နိုင်တဲ့လေးမျိုးပဲလေဒါလိုပြောကပေးရတဲ့နေမောင်ကရိုသေးစွာယူကထည့်ထားပြီးတရေအိတ်ကိုဖွင့်စီလိုက်တော့တယ်ညို့ချိုးဖြုတ်ထားတဲ့လေးဒတ်တာဖြစ်တဲ့လေးနဲ့မြားကိုကျွမ်းဆင်စွာပြစ်ခတ်နိုင်တဲ့နေမောင်ကလေးကိုကင်ကြီးယုံနဲ့လေးကောင်းတစ်လက်ဖြစ်ကတမန်မဟုတ်မှန်းသိလိတော့တယ်နေမောင်မင်းတို့မြင်ကလေးကတမန်လူတယောက်မဟုတ်မှန်းငါသိပါတယ်ဒါကြောင့်ငါရဲ့လေးကိုပေးကင်တာပါကျေးဇူးတင်ပါတယ်ဒီနောက်အဖိုးကြီးဒီမောင်ကတိန်းထားတဲ့မြားဘူးကိုပါပေးလိုက်ပြီနေမောင်စိတ်ထဲမှာအတော့ပင်အားရှိသွားလေတော့တယ်။နောက်တနေ့မှာတော့နေမောင်တို့အဖွဲ့ခရီးထွက်ကြရာထားလုံးတဲ့လူပူလေးမိသားတို့ကိုပါလိုက်သွားကြလေတော့တယ်။၎င်းတို့လူစုခရီးထွက်သွားကြပြီးနေ့လယ်ဘက်မှာတော့ပါရကရွာကိုမြင်းကိုစီနဲ့လူတစုရောက်လာကြလေတယ်။တက္ကလာရွာမှာဒီဘက်ကခေါင်းဆောင်တဲ့အဖွဲ့ဖြစ်တဲ့စုစုပေါင်း6ယောက်ဖြစ်ကဓာတ်နဲ့လေးညကိုစီပါလာကြတာ။၎င်းတို့မှာပါရကရွာရောက်တဲ့အခါတခြားနေရာမသွားဘဲနဲ့ဟေမာဒရဲလာတို့နေအိမ်ကိုသာသွားကြလေတော့တယ်။၎င်းတို့ရောက်လာတဲ့အခါညီမနှစ်ယောက်စလုံးကအပြင်ကိုထွက်ကာမေးလေပြီ။နင်တို့ဘာကိစ္စရှိလို့လဲ။ဟေမာဒရဲလာကလေတံမမနဲ့မေးတယ်။နင်းလေတံမာလာကြီးလား။ဒီဘက်ကတော့တလို့ဆက်ဆန္ဒသဘောမကျလာဘူး။နင်းသဘောမကျလဲငါပြောတတ်တယ်လို့ပြောမှာပဲလေ။ဒီဘက်ကသဘောကျစွာရှင်နေတယ်။နင်ကစသက်မလေးတကောင်လိုပဲတတော်ကိုကျန်းနေ။ဒီဘက်ကလည်းအဲ့လိုမိန်းကလေးမျိုးမလိုချင်တာပြောနှဲ့နေရမျိုးမကြိုက်ဘူး။တဲ့တဲ့တကောင်ဘလောက်ခတ်ထန်နေပါစေ။လောင်ဆိုင်ထဲရောက်လာပြီဆိုရင်တဖြည်းဖြည်းပြော့သွားမှာပါ။ဟေမာဒရဲလာကဘာမှပြန်မပြောတော့ပါသေး။ဒီဘက်ကကိုမင်းဝင်ဝင်တောင်းလို့မတတ်ဒေါသမျက်လုံးနေနဲ့ကြည့်နေတာ။ငါလာတာတခြားမဟုတ်ဘူး။နင်တို့အိမ်မှာရဝိယဧည့်သည်တွေရောက်နေတယ်ဆိုတာသတင်းကြားလို့လာကြည့်တာ။သူတို့ပဲမလဲ။ပြန်သွားကြပြီ။ဒီဘက်ကမယုံပါသေး။သူတို့ကဘာကိစ္စနဲ့လာတာလဲ။ငါမသိဘူး။အဲ့ဒီဖွဲ့မှာလူရဲ3ယောက်ပါလာတယ်လို့သတင်းကြားတယ်။နင်တို့နဲ့အတိတွေလား။ဟေမာဒရဲလာကဘာမှပြန်မပြောပါဘူး။ဘသူတွေပဲဖြစ်ဖြစ်စိတ်ဝင်စားဘူး။နင်တို့နဲ့မပတ်သက်ရင်ပြီးတာပဲ။ငါတဘောနဲ့ငါငါပတ်သက်ချင်ပတ်သက်မှာပေါ့။နင်နဲ့ပါဆိုင်လို့လေ။ဟုတ်ဆိုင်တာပေါ့။နင်ကငါလက်ထက်ယူဖို့ရည်စူးထားတဲ့သူပဲ။နင်ရောဘသူမှထိလို့မရဘူး။တခြားသူတွေနဲ့ပတ်သက်တာလည်းငါမကြိုက်ဘူး။တကယ်လို့ပတ်သက်လာပြီဆိုရင်အဲ့ဒီလူကငါရန်သူပဲ။သူ့ကိုတေးလန်းပို့ပေးရုံကလွဲတခြားမရှိတော့ဘူး။ဒီစကားကြတော့ဟေမာဒရဲလာကအန်ကိုတင်းတင်းကြိတ်ထားလိုက်တော့တယ်။ငါသွားတော့မယ်။ဒီနေ့မကောင်ခင်မှာနင်းကိုလာတောင်းယူမယ်အစင်သင့်ပြင်ထားပါနင်ကငါ့ကိုတမန်မင်းကလေးတယောက်ထင်ပြီးတော့လွယ်လွယ်ရမယ်ထင်နေသလားနင်ငါ့ကိုအသက်ရှင်လျက်နဲ့ရဖို့တော့စိတ်မကူးလီနဲ့တွေးကြမှာပေါ့ဟေမာရဲ့လောင်ချိုင်နဲ့ရောက်ရင်သာနင်ချိုးတွေပြောင်းမသွားစေနဲ့နော်ဒီလိုပြောကဒီပကားကသူတို့လူစုကခြံဝါးမှပြန်ထွက်သွားကြလေတော့တယ်ဟေမာဒရဲလာမှနင်ရမှရက်နေရင်နဲ့မျက်ရည်တွေဝိုင်းတက်လာပြီဒီဘက်ဒေတာမှာရွေးချယ်ခဲ့မရှိတဲ့မိန်းကလေးတယောက်ရဲ့ဘဝမှာတနာစရာကောင်းတဲ့ဘဝမျိုးသားဖြစ်ပေလေတော့တယ်။မယွန်းလာတောင်ကြားရှိတဲ့နေရာမှာနာဂရီတောင်တန်းရှိတဲ့နေရာနဲ့မဝေးလာပါသေး။ဂူကြီးမြို့ဟောင်းနဲ့လည်းမဝေးလာဘဲနဲ့တဆက်ထဲသွားလာလို့ရနိုင်တယ်။ရှေးခါကမြို့တော်ဖြစ်ခဲ့ဘူးတဲ့ဂူကြီးမြို့ဟာဆိုရင်တော့အခုခါမှာနေထိုင်သူမရှိတော့တဲ့မြို့ပြည့်ကြီးဖြစ်နေခဲ့ပြီ။
စရာဒေတာတွင်နာဂရီတောင်ကျောပေါ်မှာတည်ရှိတဲ့ကူဂျီမြို့ဟောင်းမှာ900ဆူလောက်ခရဲကပဲမြို့တော်ဖြစ်ခဲ့ပြီးမွန်ဂိုရီလာရောက်တိုက်ခိုက်မှုကြောင့်မြို့ပြတ်ခရာကျင်းဖြစ်ပြီးတယ်မြူရောကြီးကောင်းစားစဉ်ကဗုဒ္ဓဘာသာယုံကြည်ကိုးကွယ်သူတွေများတဲ့အတွက်စေတီပထုံးများစွာရှိခဲ့တယ်။အခုခါကြောက်ပုံအပြူပြက်တွေသာရှိတော့တယ်။မယွယ်လာတောင်ကြားမှာအဲ့ဒီနေရာနဲ့မဝေးလာပါသေး။မယွယ်လာတောင်ကြားတွေမှာတိဘက်ကျောင်းတော်ကြီးရှိခဲ့ရာမယွယ်လာကျောင်းတော်ကြီးလိုပင်ခေါ်ပေါ်ကြလေတော့တယ်။အဲ့ဒီကျောင်းတော်ကြီးမှာ900စုံနောက်ပိုင်းမှာပေါ်ပေါက်ခဲ့ခြင်းဖြစ်နေပြီးတန်တရအယူဝါဒကျင့်သုံးတဲ့အုတ်ထုံးနေဆောင်တဲ့တိဘက်ဖုံးတော်ကြီးတွေသတင်းသုံးတဲ့ကျောင်းတော်ကြီးဖြစ်ခဲ့တာ။တန္တရာအယူဝါဒမှာလောကုတ္တရာစာပေတွေတင် जा ခြင်းထက်လောကီအကျိုးစီးပွားတွေတိုးတက်စေတဲ့ပညာတွေကိုသာတင် जा ပေးကြလိတော့တယ်။ဂါတာမန္တန်နဲ့သက်ဆိုင်တဲ့ပညာ၊ဘူတာဝဟနာနဲ့သက်ဆိုင်တဲ့ပညာ၊ရွှေကိုလိုသလိုအသုံးပြုနိုင်တဲ့အဂိယပညာတွေဖြင့်လေးမြပြတဲ့အတွက်ဓာခုံလန့်ထိုးတဲ့ငင်းစီတဲ့အတက်တွေကျွမ်းကျင်ကြလိတယ်။ရန်သူနဲ့တိုက်ခိုက်တဲ့အခါရုပ်ပြောင်းနံခွာအတက်ပညာနဲ့တိုက်ခိုက်တဲ့ပညာတွေတက်ကျွမ်းကြလိတော့တယ်။ဒါကြောင့်အရိခေအရိချင်းကလူကြိုက်များတဲ့အတတ်ပညာတွေဖြစ်ခဲ့တာရွှေကိုပြုလုပ်နိုင်တဲ့အတွက်ကြီးမားတဲ့ဗုဒ္ဓရုပ်ပွားတော်ကြီးကိုရွှေသားနဲ့သုံးလုပ်ထားသလိုကြောင်တစ်ကြောင်လုံးမှာအသုံးပြုထားတဲ့အသုံးဆောင်ပစ္စည်းတွေကိုရွှေသားနဲ့ပြုလုပ်ထားပြီးတယ်။မယွယ်လာကြောင်တော်ကြီးပြည့်စည်သွားခဲ့ဒီမှာနေ့တော်ကြားခဲ့ပြီးပြီ။ကြောင်ပြည့်ကြီးတွေမှာရွှေသားရုပ်ပွားတော်တစုနဲ့ရွှေနဲ့ပြုလုပ်ထားတဲ့အသုံးဆောင်ပစ္စည်းတွေတိဘတ်ဖုံးကြောင်ကြီးတွေအသုံးပြုခဲ့တဲ့အစီရင်ပြုလုပ်တဲ့ဇန်တွေကာတာမန်နန်တွေရွှေဖြည့်ပြုလုပ်နိုင်တဲ့အခိယဇန်တွေဇန်ခဲ့တယ်။အဲ့ဒီပစ္စည်းတွေကိုအလိုရှိတဲ့အတွက်ကြောင့်လာရောက်ရှာဖွေတဲ့သူတွေလည်းရှိကြတယ်။ထို့သော၎င်းတို့အလိုရှိတဲ့ပစ္စည်းတွေကိုမရဘဲအသက်သေးကြရတာကများပြီးတယ်။တွားရောက်ကြတဲ့သူတိုင်းမပြန်လဲရောက်ကြတဲ့အတွက်နောက်ပိုင်းအဲ့ဒီနေရာကိုလာဝဲနေသူမရှိသလောက်နေပါသွားလိတော့တယ်။အခုအဲ့ဒီနေရာကိုလူတစုရောက်လာပြီ။ဥပန်ကောင်းနဲ့နေမောင်တို့ဦးဆောင်လာတဲ့ခီးသွားဖွဲ့ဝင်ဖြစ်ပြီးတယ်။အဲ့ဒီနေရာရောက်တော့ခီးတထောင်သားကအခြေအနေကိုကြည့်ကြတယ်။အမ၊ကျောင်းတိုင်ကြီးကဘယ်နေရာမှာရှိရလဲ။ကျော်စွာကမေးလိုက်တာ။ဂျာမယွန်လာတောင်ကြားပဲ။ကျောင်းတိုင်ကြီးကဒီတောင်ကြားရဲ့အတွင်းဘက်မှာရှိတယ်။ဘလို့ဝင်ကြမှာလဲ။ဆရာကြီးသူရဆနဲ့တွေ့တော့ကအန်ဒီရရှိနိုင်တဲ့နေရာတွေကိုပြောပြလိုက်တယ်လေ။ဘယ်နေရာတွေလဲ။အရှိဘက်ကဝင်မဲဆိုရင်စက်ကောမအတက်ပညာနဲ့တက်ဆင်ထားတဲ့ဓာလန်လေးများတွေရှိကြတယ်။အနောက်ဘက်လမ်းမှာအစိပ်ပြင်းနဲ့အနက်ရောင်ကင်မီကောက်တွေရှိတယ်။ဘလောက်များသလဲဆိုရင်သူတို့ထွက်လာပြီဆိုရင်တော့တောင်ကြားတစ်ခုလုံးအနက်ရောင်ပြောင်းသွားတာတယ်လေ။ကြောက်စရာပဲ။စောတီနဲ့ငမယောင်တို့ကပြောကြတာဒီခါမှနေမောင်ကမေးလိုက်တယ်။ဒါဖြင့်ဘယ်လမ်းကဘလို့ဝင်ကြမလဲပါ။အပေါ်ကနယ်ကျိုးတွေနဲ့ခိုးဆင်းကြရမှာလား။အဲလိုစင်တာအန်ဒီရများပါတယ်။အောက်ရောက်တော့မှနွေကျိုးတွေကိုတယောက်ယောက်ကလာယူသွားမယ်ဆိုရင်ပြန်တက်လို့မရပဲတောင်ကြားထဲမှာတစ်တလုံးနေနေရမှာပေါ့ဒါဖြင့်အရှိဘတ်လန်းကပဲရအောင်ဝင်ကြမယ်နန်းနေတော့စွန်စားရမှာပေါ့လေမင်းတို့တင်ထားတဲ့တမန်စားမှောက်ပညာဒီနေရာမှာအတုံးချတန်ရင်အတုံးချတန်ချရမှာပေါ့ခဏတော့နားကြမယ်ဒီလိုပြောကကြောက်တုံးကြောက်ဆောင်နေရှိရဲ့နေရာတဝိုင်းမှာခေတ္တဝင်တာကပါလာတဲ့အစားအသောက်တွေကိုစားတော့ကြလေတယ်အဖိုးကြီးတီမွန်တို့အိမ်မှထည့်ပေးလိုက်တဲ့အစားအသောက်တချို့ပါလာတဲ့အတွက်အတော့ပင်အစဉ်ပြေကြလေပြီ။စောတီနဲ့ငမယောင်တို့ကမီးဖို့ရန်ပြန်တော့လူပူလေးမိတာကအနာကိုလာကပြောလေတယ်။မီးမမွေးနဲ့အန်ရရဲ့ရှိတယ်။ဘလို့အန်ရရဲ့လဲ။မွန်ဂိုရီယာဒီတောင်ကြားတဝိုက်ကိုလာတာမကြိုက်ဘူး။မီးကုန်းငွေတွေမြင်ပြီးဆိုရင်သူတို့ချက်ချင်းရောက်လာပြီးတော့တိုက်ခိုက်ကြလိမ့်မယ်။ဒီလိုပြောတဲ့အတွက်မီးမမွေးတော့ပဲရှိရတာစားတော့ကြတော့တယ်။အဲလိုစားတော့နေကြစဉ်အဝေးကလာနေတဲ့မြင်းခွာတန်တဲ့တဲ့ကိုကြားရတာ။သူတို့လာနေပြီကြောက်တုံးကြောက်ဆောင်တွေရဲ့ကြားထဲမှာအသက်မထွက်ဖဲနဲ့ပုန်းနေလိုက်ကြပြီးတော့ထန်လုံကပြောတဲ့အတွက်ကြောက်တုံးကြောက်ဆောင်နောက်ကိုဝင်ရောက်ကနေလိုက်ကြတော့တယ်မြင်းခွာတန်ကြိုင်းရပြီးတော့ခဏချင်းမှပဲအဲ့ဒီနေရာတဝိုက်ကိုမြင်းစီသမား9ယောက်ရောက်လာတယ်ဒီဘက်ကကောင်းဆောင်လာခြင်းဖြစ်ကနောက်မှပါလာတဲ့သူတွေကတပည့်တွေဖြစ်ကြတယ်၎င်းတို့ကအဲ့ဒီနေရာတဝိုက်ကိုမြင်းနဲ့အခေါက်ခေါက်ခါခါပတ်ကြည့်ကြပြီးအခြေအနေမထူတော့မှတခြားနေရာကိုပြန်လည်သွားကြတော့အတန်ကြာပြီးတော့မြင်းခွာတန်တွေပျောက်သွားတော့မှအပြင်ကိုပြန်ထွက်ကြတော့တယ်သူတွေလေနေမောင်ကမေးလိုက်ခြင်းဖြစ်ပြီးတယ်ခေါင်းဆောင်လာတာကဒီဘက်ကပဲသူတို့ကနာဂရီတောင်ရဲ့မြောက်ဖက်တက္ကလာရွာမှာနေကြတယ်လေဘာကြောင့်ဒီနေရာကိုတင်ပိုက်ထားတာလဲကျောင်းပြတ်ကြီးတွေကရေဒီယိုယူနေကြတာအခုချိန်ထိဝင်ယူလို့မရသေးဘူးဒါပေမဲ့ဒီနေရာကသူတို့နဲ့သက်ဆိုင်တဲ့နေရာဖြစ်နေလို့တခြားသူတွေကိုလာခွင့်ပေးဘူးလေထာလုံကပြောပြလေတော့တယ်နောက်ပြီးသူကငါတို့ရွာမိန်းကလေးတယောက်ကိုသဘောကျနေတာမကြာခဏလာနှောက်ရှက်ပေးနေတယ်အဲ့ဒါဘာသူလဲဟေမာဒရဲလာဒီစကားကြားတဲ့အခါနေမောင်းစိတ်ထဲမှာဟေမာဒရဲလာပြောလိုက်တဲ့စကားတွေကိုပြန်လည်သတိရလာမိတော့တယ်။အချိန်ကနေလေဘက်ကိုရောက်လာပြီ။နေအောင်ကြည်ကြောင်တောင်စားအတွင်းမှာအလင်းရောင်တချို့ရလာတယ်။နေမောင်းမင်းဝင်ပါလား။ဥပန်ကောင်းကမေးတော့ခေါင်းကြီးပြန်လိုက်ပြီ။ဥပန်ကောင်းက၎င်းရဲ့လွယ်အိတ်ထဲမှာမှတ်သားထားတဲ့အချက်တွေကိုထုတ်ကြည့်ပြီးတော့မှပြောလေတော့တယ်။ဒ
ที่ตั้งใจมาด้านสั่นแรงสั่นเนี่ยมีอาเซตุยเดทารีทางเจ้าเดชีเนี่ยมาเจ้าเสด็จดงในชีเดตรีทาบากล่าวมาบีเจ้าเสด็จดงในปอมาบริตาตากาทารุเจ้าดงดรงมาตะลงยีทารีบริตาตากาทาสุราพากาทาเลบาจันตระกายเวนีอตองผิวเดอมันนี่พอดีโฮตะลุสุราบริตาตากาทาไปเลยเจ้าดงดรงเจนสีปอมาเอริกาทายซาลงตะลงสียีทารีโอเคกาทามาซาลงทางลงไป เจ้าดงเจ้าดงผมมายีทารีเอริเจ้าดงนี่โอมาที่มีมันนี่มีสิเนตจ้าเนี่ยตรีเนตัวมาทุดูจ้าจ้าอาจารย์จ้าวิสรานีมีโบตาวิชาไลปะโอเคนาทุกข์กะแม่จ้วงหัวยาวตาเนทางเจ้าเดียวเพียเขวะจ้ามาน้ากันนี่วันลุยามาโบตรีรอท่านอ๋อเสกชาวาวะจ้าน้องไหนมาเรทีน้าวนี่มองะลุยท้ายลีเนียบุโกจ้าจ้าโกปีทางเกบีจ้าตะละตาอยู่ตั้งจ้าแลจ้วงหัวเงียบเปลี่ยนลีบี บางมีเนี่ยเองจีก็ติดติดแต่เพียงอ่ะนับผู้มาตีพี่เนี่ยสี่ลีบีแล้วถ้าเกิดเจ้ากายภาษาก็โอ้ไม่นี่พอดีเหรอจะรู้สูเรกาดาวก็จะรู้ยูโซนีดาแล้วก็ยันนาต้องมาเนี่ยมีบาสยามรีก็ครอเลยตอนสาวเนี่ยตอนสาวเนี่ยเจ้าหน้าจีเนี่ยตั้งใจเนี่ยมันจะมาลบกูรีก็ยิ้มแบบนี้ด่าปูบีบีรอตอนจ้าแล้วเว็บเบาสี่อาสีก็ชาวตัวก็เฉยนี่ก็จีลีดีตอนจ้าแล้วมาไม่เจอลาวาจี อ่ะบอกว่านี่เอาแต่ชอบพิจารณาเนี่ยด้วยอะไรอย่างนี้ก็ต้องสอนเนี่ยนี่อะไรตั้งใจด้วยมาเป็นกลุ่มเยาวชนช่วยนี่ได้ก็มีอยู่เนี่ยลู่ยามุ่งมั่นที่จะจ่ายพิจารณาตีนายไปเรื่อยๆจะเปลี่ยนจำเนียนบอกมาเลยเจ้าต้องเจ้าแคริเนตุเปลี่ยนเจนี่เดือดลู่ยูสุดจะโชว์กับจุยาบีนี่มองอ่ะภาษาการีการทากูมีอยู่เนี่ยต้องจ่ายด้วยงูสาวเนี่ย เว้นสามารถมาทุ่งจ้าวจีอาจจะงูยาวนี่จีแต่จ้ากบ้าเต็มทุกยาวนี่ตะเกียบตัวพี่นี่แล้วไปนี่เดี๋ยวเป็นกลุ่มยันวิโก้และในไล่เพนี่จีน่าเรียมาแปลงกาเลตันลูจ้าให้ด้วยทุเรศทุเรศเส้นสามนี่เราไปมีบางกูเวชาไปไล่ดอเลยไม่ใช่มันเอามาไปน่าเรียมาวิกเนตันจ้ายาบีอ่ะบอกมาจะส่งทุกคู่พี่ตัวเอสุราเชกเนตันยังไล่ยาเราละถ้าเสพพี่ไปเลยจะเกลือจ้าวิโดยันนี่ไม่สบายก็ขานาโก้ทับไปพี่นี่เราไปบี ข้าวโก้ที่มีเยอะด้วยท่าเสกเว้นตัวไหลเปลี่ยนท่าไหลเนี่ยไม่เยอะดอกบ้าจีจีไหลดอกนบีนามาเจ้าเนี่ยเบาจริงโง่เว้นตัวไหลเปลี่ยนท่าไหลเพียงนี้นี่มองอ่ะเบาเนี่ยอีเวรอเจ้าดงดรงเนี่ยเบาว่ากูเปียไปเราดอกมาเบากาไปดอกบีท่าเสกทำมาลาดอกบ้าจีเอรีนี่อาการนี่สะท้อนยาจะนี่ยาวดอกเจ้าดงดรงบอกมาตะกะลาบาทานในเทรนทูทาร์ในซาลงโง่จุยยาไปดอกเลยองสุดในซาลงเพียดี นี่มองอ่ะเอรีเจ้าดงโง่และเนปิกาชีกูคงช่างทะเลบีสักรียาเล่าชาเรอแต่เนี่ยไม่ใช่มันเอามาบีแลนดูแลนชีรีทลาบีซอสว่าตัวยันนี่ยันนี่ยาตะไวก็ลายเอาไปรอไซเวนีดาแล้วนี่ยาจะเจนตาทลาบีรอเชิดแดนตัวลีดีแล้วแต่นี่ยามามาเอขยากูตัวยาบีมาเอขยาชีเอเจ้าดงโง่ที่ปีอันเนี่ยนี่มองอ่ะเอรีนี่ยาเนี่ยวิเดนี่ยายาเอาลูกคงทวีมีบอกกูเวชาลีดีไม่ใช่มันเอามาบีจะนี่ยามามีอันแทนทลาลีดอเร เป็นยาฆ่าทรายเลสรามันมีอะไรอย่างเบ้เจ้าเนี่ยนิยตัวยาวที่มันจารีเดขณะจารอยาตัวลีดอเร่ที่เรามาเชื่อกูสัตว์ลียาน่าจะเนี่ยมาเลยองมันนี่ปฏิหงสุเรกาธาได้เอขยาริโกตุยาบีดอเร่เอรีเอขยาริตาทารีเจ้าดงริโกที่มียาเนจ้าแหลมยาสาเรลันเนตุยทลาจารอรังเอรีเอเนริโกจอนว่าเกบีเอนาต้องจ้าเลนียาเรามาชินีเดไม่เวลาจังเพียเจชีเอเนียโกชาวตัวจารีเด ตัวอย่างตัวนี้เนี่ยมาเว้นเบาเพียดเจ้าตาเนี่ยมาเทรนทูทารีเจ้าตายจีวีเนี่ยเชี่ยแค่สองปงตระนี้ก็ตัวอย่างไปดอเร่แต่ช่วงนี้ยังไม่มาพิจารณาเสียสิ่งนี้ไปบีตัวต้องเลี้ยงเว้นบุกเวียดตั้งใจเรื่องมาเสียด้วยแต่ช่วงมาอาการได้ไม่ใช่จ้าแล้วนี่มองจังบ่าวว่ายาวเจ้าอาบ่าวว่ามาเยจีนี่ตัวที่ยังก็ตัวอย่างเร่เอาเท่านี้สังทารีที่แบบพงศ์นี้จะมาเป็นเชียบีเร่แล้วก็งานี่มองอ่ะตัวเจ้าจีนี่เป็นเอาโตอาจจะงูเลี้
ကြပြီးတော့တယ်။ နောက်မှလိုက်လာတဲ့သူတွေကနေမောင်ပြောပြပေးရလမ်းတိုင်းဝင်လိုက်ကြလိရာအန်ရီရဲ့ကင်းစွာနဲ့ចောင်းပေါင်းဝါကိုရောက်လာကြလိတယ်။အခြေအနေပါထူးတယ်လေ။ကျွန်တော်ဒီနေရာရောက်တော့ចောင်းပေါင်းဝါမှာရက်နေရဲ့တိရွတ်ပုံကြီးတစ်ပေါက်တွေ့လိုက်ရတယ်လေ။ဝိညာဉ်ဖြစ်မှာပေါ့။ចောင်းတိုက်ကြီးပြည့်စည်သွားတာနှစ်ပေါင်းတော်ကြာခဲ့ပြီဖြစ်ပေမဲ့သူတို့ရဲ့ဝိညာဉ်နေရာဒီနေရာမှာရှိနေကြသေးတ
ဒီနေရာတကယ်ကိုတမ်းမှုရှိရနေရပဲ
เนี่ยป้าหน้าทองจอลาวกาที่แม่ดุยเพราะว่าเชนี่อยู่ที่มาดุยอะไรอุบะกาวงาดูดูเปลี่ยนเลยเนี่ยจะเนี่ยยาวจอไปทางไหนจะกาจะกูดุยอะไรจอจ้าซอที่เงี้ยไม่เอาหนูกาจงพูนจีลี่ยาเนเน่มาเมลูกบ้านจีตัวรู้ความเป็นอยู่ส่วนใหญ่เป็นการมาพูนอย่างมาโมบุพูนยังอันเดียเนี่ยดุยอะมาไปเลยที่รู้เปลือยมาเลยแต่สายดูเรียวคุยด่ามาบ่ตัวรู้วันกวนไปเดียแค่นี้รอวันกวนอย่างมาไปเลยที่รู้เปลือยกาอุบะกาวงาแต่สายยาววันเย็นนี้ทำมาคุย
Chỉ lưu yếu xuống đây, lý đủ thẳng kê tù ở tại đất chú bố là lý đô rì. Chân ông thủ á lâu, đi cháu thái truyền nhị thị yá gố mà mà phía xì bà, khuôn mà bê tông phía xì rìu lê mê yu bà, đá cháu cháu thái truyền nguyên nguyên bí cháu bà. Chỉ lưu trang đề yếu xuống bí khăn á cháu đây, bây thái đề đá cháu chí yá đá chú chú nè bố là lý đô rì. Đá cháu bố nà rô, ở bà hoa mà, ô thông ní sáng thái đề đi bà phong nhị đá bà yên đi đá ทีนี้ยาวบ้าจ้วยลาลาเลยลีลาจิชูบูลาลาบ้าทีนี้ยาก็ประตูมาลากวนปีเดนี่ยาเบ้ช่วยเรียวโลชิลูลาลาลาช่วยเรียวไม่ยูลูบ้าจ้าเพียงบ้าโลชิลาเลยซีจันเนอเอกี้ยจันเนียวลีลาลูบาร์เลยลีลาจิชูกวนปีบ้าเกาหลีเพียงยาโกมาไม่ยูลูกรีบีเย่ลีลาจิชูกวนปีเม่ทำไมเม่สาวสาวนี่เด็กวิญญาณนี่เนาะใจใครอยากไปเลยเม่เนาะจันเอารู้มาใจใครปวดร้อนนั่นมาบ้าจ้าบ้าว ที่เจ้าได้เจียจันยามาแล้วนัดวิทายนี่ยาชีเดใจเนตยาแล้วนัดกูยูใจใครไหนมาเลยเข้ามาบีแต่โน้พ่อมาใจใครมุ่งส่วนยิ่งเนตุรีไปเอชีบะต่างจากแล้วอันยิ่งชีบะเหมือนหลานนั่งเรียงอารุตีเดที่บะพงจียานิมาโง่จะใช้จีบีรอบยอลีดอเลยตัวเนตใจใครรู้อามีเมสุยโน่แต่โน้ลีลาเจเนจันยูอารุอาลีลาเวนปีบามีเป็นยามาชีลาบาลีที่อันนี้เจเนตัวเมสุยเพียงแก่ของยามี ก็มาบอกว่าจีซงช่วยตาเสนอต้นหลักฐานเลยปวดร้ายอยู่กว่าเราจีอูผู้กวนปีเมจีซูจะมาเลยเอริยาสะท้อนเมสุยเลนัดวีทาร์เองเข้าดูยามีเอริมาชีเลนัดอยู่ช่วยกวนปีบาร์เลยช่วยรีเลตันลาอยู่ด้วยจ้าบ้าเข้ามาบีเอริเข้าจอดด้วยเมสุยเนียวเสนอลีกาดูยามีเนียวเข้ายาวปีสุยโนเตโนลีลาเจเนซีเจเนเอกี้เจเนียวลีลาลุยาบาบีอะคุณลูกเปียบยาบีจ้าจีซูจะมาเลย อุบังกางะและโอชิโยเตปีไลยาที่แบบพงศิยาเลและโอชิเลียอโยเตปียนปีเดจ้ะนิมานุลุงเอชายาดัวบาและโอชิโยเตปีไลจารอเลยขณะจารีกะจังบาวามาเยนีเดที่แบบพงศิมาเพียงแค่เนปยาวตัวลีโดเลยนิมานุเลป่วยนีเดจักกาเนจุงโอเวนตัวจารอเราจุงโอยาวจ่อพยากรณ์ชินีเนียวยาวตัวจารีบีจุงมาช่วยตายอยู่บารอโกมาจุยาบาจีช่วยตายอยู่บารอมาจุยาบาลา ถ้าสายตุรียาควรไปทาราเบผู้กุญยามาบาลีอุบังกางาจะลบโยนเนี่ยชีมาไทยงาพยาเสียชียาเบกุขโรเรจวะนิมานุกาบาอูชาไลจางลีโดเรกระอบีรอบยามอลายเจคาเปลี่ยนบอมาช่วยตายอยู่บารอจีตะสุโกผู้ดุยาลีบีอภิญปะกาเวนีเดลิยาลุยจาวช่วยยังจงเวนเวนเจ้าปานีรังพยากรอจาบีรอเสชาวลาจายาจันยายาเจคามารอและนับยูซงในทาริแคนชียาสิโยชาวตัวจาลีเดอดีแคนจุยมา ดูดูดูสิแล้วดูแล้วสิทามิวมิวเนี่ยลิมยาแล้วเนี่ยมิวส่งนู่นก็จุยาบีโรเลยแม่มิวเลยแม่ไอ้ลูกเกิดตัวแล้วเนี่ยจุยยังเลยจ้ะอ่ะจ้าเป็นอาชีตัวจ้าแล้วเอรินียาการ์เนี่ยเสียชาวตัวเลยค่ะมิวก็เสนอเจ้าลีการ์เรก็จุยาบีโรเลยแต่ต้องมีผู้ราชาเกี่ยนเนี่ยปุ่นจีเนี่ยเป็นสีเนี่ยเลยบีเป็นกูมีปุ่นจีเนี่ยเป็นกูเชลเลงอ่ะอ้าวกูเสียเส้นตัวจ้าลีโรเลยมิวแค่จุยมาลิมยาไม่ใช่จ้าจังเมย์มาวนี่ด้า อาลงยาจามีเทนิโกจีนีเซมาเนียมาไซทางทาร์เรมิได้หนึ่งกาจะได้มีจะได้มีเรื่องอะไรอย่างอะไรอย่างยาลาไปโดเรอะไรเนียมาก็เลยใจจะคุยสิ่งนี้มาโนยาจีนีเซสกับพี่ตันลูลูเจตันลูลูอัตตาจะชูจ้าลายาบีขณะจามารอไปทาร์เรแค่หนึ่งมาไปทาร์เรจะการีบวนอาบีเล่นอะไรกันทาร์เรที่แบบพงศิริทว่าลาจามีโดเร อุบังกางแทนลูบุลีไม่จารุกาหน้ากูสุดตัวบีนิมังจงสวาโซทิงไม่ยอมนุกาท่านนี่แหละสาราเรกูกายเชี่ยกูทวดตัวจารีดีตรุลียาวสโลตแมนจ้ามัวเอาท่าใจตุรีพิจิตรวะวิญญาณในใจใครยามากูโซยมูมิชีจาวาจีตรุชีทวาราเนจีแบบพงจีริกาและนาจีกูอดองพิวกาวิญญาณใจใครจารีบีและนาเชนทิกาตานีปอทวาราเรใจเซนีเดียวแค่เนม้าและนาเชนทิกาตานีม้าอดองเป็นเจลลาบารี นิมังอาใจใครในยี่เน่ข้างสาวนี่เดวิญญ์เงาจุยอังชาเร่ที่ได้โนชาวไปทุยเชียงอาบลุยกูบาจีถ้าเจ้าใจใครในยี่งาเนสิโกเมย์อายุคันจิไลเดใส่อายุงอดองพิวปีรอชาเร่ค่ะมันนี่มวยมาชินีเดข้างสาวนี่เดวิญญ์เงาจุยเดจวะเอรินียาโกคงเว้นตัวลีโดเร่
သူဝင်လာတဲ့အခါမှာဒီဘက်ဖုန်ကြီးကအယိုးရှိတက်ထားတဲ့ဓာတ်လန်နဲ့ရိုက်ချလိုက်တော့နေမောင်ကလှုပ်အောင်ရှောင်းဓာတ်နဲ့တိုက်ခိုက်တယ်ဒီဘက်ဖုန်ကြီးတွေအတုံးပြူတဲ့တိုင်းခွက်တွေမှာပွဲเจ้าမှာအတုံးပြူတဲ့တိုင်းပညာရိတာဖြစ်ပြီးတယ်နောက်တော့ဒီဘက်ဖုန်ကြီးကဓာတ်လန်ကိုစက်ကြလဲတယ်လို့လှည့်ဝင်တိုက်လေတော့တယ်အဲ့ဒီတိုက်ခွက်မျိုးကရှေ့မှမျက်နှာချင်းဆိုင်ဝင်ရောက်တိုက်ခိုက်လို့မရပါစေ။ဒါကြောင့်နဘေးရအောင်လို့ခြေခွက်ရွှေလေးတဲ့ဆက်ကြလှည့်နေသူကချက်ချင်းကိုပြန်လှည့်ရန်မလွယ်လာပါစေ။အဲ့ဒီခွင်ကောင်းကိုယူကကြောဘက်ကိုရအောင်သွားပြီးတော့ဓာတ်နဲ့တိုက်ခိုက်လေတော့တယ်။နေမောင်းရဲ့ဓာတ်ချက်ထိတဲ့အခါမှာတော့ဒီဘက်ဖုံးကြီးမှာနေရာကနေဖြတ်ကနေပြောက်ွယ်သွားလို့ရတယ်။၎င်းပြောက်သွားတာနဲ့တခြားသူတွေနဲ့တိုက်ခိုက်နေကြတဲ့ဝိညာဉ်တွေလည်းတပြိုင်တည်းထဲပြောက်ွယ်သွားကြလို့ရတယ်။ဒီတော့မှကြံ၃ယောက်တို့လည်းတပ်ပြင်းချနိုင်ကြတော့တော့ဒီဘက်ဖုံးကြီးတွေကွဲပြောင်းသွားပြီးလင်းနေတဲ့မိတိုင်အားလုံးငြိမ်းသွားလိုက်ရာအခန်းတွင်းမှာမူလအချိန်တိုင်းပြန်ပြီးတော့မှောင်မဲသွားလိုက်တော့တယ်အဲ့လိုမှောင်သွားတဲ့အတွက်၎င်းတို့မှပါလာတဲ့မိတိုင်တွေကိုမိထုံးပြီးရှေ့ဆက်သွားလိုက်ရာနောက်ဆုံးမှဒီဘက်ဖုံးကြီးတွေစေဝါဖော်ဆက်အသုံးပြုတဲ့အခါအဲ့ဒီရဲ့ထိုးတဲ့အခန်းတွေရှိတဲ့နေရာတွေကိုရောက်သွားကြလိုက်တော့တယ်အဲ့ဒီခန်းထဲမှာစေကျန်းနဲ့အဲ့ဒီရဲ့ကျန်းတွေရှိနေတာအဲ့ဒီနေရာရောက်တဲ့အခါဥပန်ကောင်းကပြောလိုက်တယ်ဒါဆရာကြီးသူရဲဆာအလိုရှိတဲ့ကျန်းနေပဲဒါရီယိုယူသွားခွင့်မရှိတော့ဘူးကူးယူရမယ်ဆိုရင်တော့ဒီမှာရက်ကြလိမ့်မယ်မင်းတို့ဘယ်လိုလုပ်ကြမလဲကျွန်တော်လည်းဒီမှာပဲနေမှာပါထန်လုံးနဲ့လူပူလေးမိသားတို့ရွာပြန်ကြမလားမပြန်ပါဘူးဒီမှာပဲမင်းတို့နဲ့နေမယ်ရွာကိုရိတ်ခါယူဖို့ခဏတော့ပြန်ပါပေါ့လူပူလေးမိသားကပြောလေတယ်ဒီနောက်အပေါ်ကိုပြန်တက်ကလင်းဝင်လေးထွက်ကောင်းပြီးရေးရနိုင်တဲ့နေရာမှာစခန်းချကြလိတော့တယ်တရိုးဖွဲမှာအစားအသောက်တိတ်မပါပါစေ။ဒါကြောင့်ပါရကရွာကိုတစ်ခေါက်ပြန်အဖိုးကြီးတီမွန်တို့ကိုအကျိုးအကြောင်းပြောပြရပေးမယ်။၎င်းတို့ရွာပြန်တဲ့အခါနေမောင်ကျော်စွာနဲ့ထန်လုံးတို့၃ယောက်သာပြန်ပြီးကြံ၃ယောက်ကဥပန်ကောင်နဲ့နေခဲ့ကြလိမ့်တယ်။တရိုးနဲ့တူကူထဲမှာတွေ့တဲ့ရွှေတုံးရွှေကဲတချို့ကအိတ်နဲ့တည်ယူသွားကြလိတော့တယ်။နေမောင်တို့ပြန်ရောက်တဲ့အခါဟေမာဒရဲလာတို့မိသားစုကဝမ်းသာနေကြတာတရိုးအတွက်စိတ်ပူနေကြဟန်လေးရှိပေးတယ်။အဲ့ဒီအင်ကိုရောက်တော့နေမောင်ကယူလာတဲ့ရွှေတုံးတွေထည့်ထားတဲ့အိတ်ကိုအဖိုးကြီးတီမွန်ကိုပေးလိုက်တာရွှေတုံးနေရာမနေပါလားမင်းတို့မယွင်လာကြောင်းပြက်ကြည့်တဲ့ဝင်လို့ရပြီထင်နေနေမောင်ကခေါင်းငိမ့်ပြပြီးမယွင်လာတောင်ကြားမှာကြုံတွေ့ခဲ့ရတဲ့အကြောင်းအရာတွေကိုပြန်ပြောပြလိုက်လေတော့တယ်။အံ့အားသင့်စရာပဲဓာတ်ဆက်လှန်ဆက်တွေရှိရဲ့လမ်းကဝင်နိုင်တာတာမန်မဟုတ်ဘူးကြံတဲ့သူတွေရောဘယ်မရောသူတို့ကြောင်းမှာပဲလှုပ်ဆရာရှိရာလုံနေကြပါတယ်ဒီရွှေတွေယူပြီးတော့ကျွန်တော်တို့အတွက်ရိတ်ခါဝယ်ပေးပါရွှေရည်နဲ့ဝယ်မယ်ဆိုရင်တခြားသူတွေသိလိမ့်မယ်ဒေးအတွက်စိတ်မပူပါနဲ့ငါမှရှိတဲ့ငွေနဲ့ဝယ်ပေးပါမယ်ဒီမှာပဲအေးအေးဆေးဆေးနေကြပါဒါလို့ပြောတဲ့အတွက်နေမောင်နဲ့ကျော်စွာတို့ကအဲ့ဒီအိမ်မှာပဲနေကဒေးသားကန်ထလုံးကရွှေတုံးတစ်ချို့ကိုယူသူနေတဲ့နေရာကိုခဏပြန်သွားလိတော့တယ်နေမောင်တို့အတွက်ဟေမာတို့ညီမကစားတောက်စရာတွေကိုစီစဉ်ပေးကြတာအဲ့လိုကဲတော့ဒုတိယကြိမ်တွေ့တဲ့အခါအချင်းချင်းခင်မင်းရင်းနှီးမှုပို့ပြီးတော့ရလာကြလိတယ်နေမောင်ကဟေမာဒရဲလာနဲ့ယင်းဒီကွင်းရသလိုကျော်စွာကမာလာဒရဲလာနဲ့အဆင်ပြေဟန်ရှိပေတယ်။အဖိုးကြီးတီမိုနဲ့မိန်းမဖြစ်သူမာဒရာတို့ကရိတ်ခါဝေယူရန်သွားကြပြီးအဲရီယာမှာနေကြတဲ့သူတွေကမိမိစားသောက်ဖို့အတွက်တိုးလောင်ထားကြပြီးတော့ရောင်းချရန်မရှိပါသေး။ဒါကြောင့်ရောင်းရန်အဖိုးရှိတဲ့သူတွေကိုမေးမြန်းပြီးလိုက်လံဝေယူရခြင်းဖြစ်ပေတယ်။တီမိုရိတ်ခါတွေဝေတာများလားကြီးလား။မင်းအိမ်မှာရိုးရာပွဲလုပ်မလို့လား။ဒါလို့တချို့ကနေကြလေတော့တယ်။မဟုတ်ပါဘူး။ဒါဖြင့်မင်းရဲ့တမီးနှစ်ယောက်ကိုမင်္ဂလာဆောင်ပေးတော့မယ်ထမရဲ့မဟုတ်ပါဘူးတီမွန်ကတော်တော်တုတ်တုတ်သာပြောပြီးသူ့လိုရှိတဲ့ရိတ်ခါတွေကိုလိုက်လံဝယ်ယူလေတော့တယ်အိမ်မှာကြံခဲ့တဲ့နေမောင်တို့ကဟေမာဒရဲလာတို့ညီအစ်မနဲ့စကားပြောခွင့်ရကြလေတော့တယ်အခုနမရဘသူလဲကြောစွာပါနှစ်နမရအောင်မာလာဒရဲလာမာလာလို့ပဲခေါ်ပါနေတို့နဲ့အခုလိုတွေ့ရတာဝမ်းသာပါတယ်ကြောစွာကအရေးစွန်ကပြောလိုက်တာကျမတို့ကလည်းဝမ်းသာပါတယ်အဖေအဆွေတော့အကိုတို့ကိုတွေ့ကြတယ်ကသဘောကျနေတာလေမာလာကပုံမှန်လေးလေးပဲပြောနေတဲ့အတွက်ကျော်စွာကသဘောကျစွာပြုံးရင်းနဲ့ပြန်ပေးလိုက်ပြီနင်တို့ရောသဘောမကျဘူးလားဟုတ်အခုစကားကလေအမှန်ပြောရမယ်ဆိုရင်ငါတော့နင့်ကိုမြင်ကြတဲ့သဘောကျနေရလေဒါပေမဲ့အကိုတို့ကအလုပ်ကိစ္စပြီးလို့ပြန်သွားရင်မခက်ပေဘူးလားမခက်ပါဘူးနေရတာငါ့ကိုလက်ခံပေးမယ်ဆိုရင်မပြန်ခင်မှာနေမိဘတွေကိုခွန်တောင်းပြီးတော့လက်ထပ်ယူပါမယ်ပြီးရင်ဘမပြီကိုခေါ်တော့မှာပေါ့ကျော်စွာပြောတဲ့ဇကားတွေကိုမာလာဒရဲလာကခါခါတီတီညင်းဆန်တာမျိုးမရှိပါသေး။နေမောင်ကဟေမာဒရဲလာနဲ့တွေ့တဲ့အခါမှာမေးလေတယ်။ဟေမာငါတို့မရှိတဲ့ရက်တွေမှာဖိုဘဲယွာလူတွေလာကြသေးလား။သူမကခေါင်းကြီးပြန်လိုက်တယ်။နင်တို့တောင်ကြားဘက်သွားကြတော့သူတို့ရောက်လာကြရဲ့လေ။ဘာတွေပြောသွားကြသေးလဲ။မကြားချင်တဲ့ဇကားတွေပဲပြောသွားကြတာပေါ့။ငါဟိုမှာရောက်နေပြီမဲ့နေတွေစိတ်ပူနေတာ။ဒီလိုပြောတော့နှလုံးဝိုင်းသားနဲ့ပြန်ကြည့်နေလေတော့တယ်။နေဟာငါအတွက်စိတ်ပူနေတယ်ဟုတ်လားနေမောင်ကခေါင်းကြီးပြလိုက်တယ်ဘာကြောင့်စိတ်ပူနေရလဲယ
Along Piate Tubaya Zari Lakani Yubiro, Nantago Pian Shian Lobi Bigria, Manio Say Winsanida. Say Tema Turu Zaza Dada Sain Sain Duyalu, Mane Pusa Beshi Dumia Piamalalu Teneme Dali. Tegelu Piate Suyo, Pian Gonabo, Bio Me Suy, Mane Boma, Drizaria, Tayonse Shini Giraba, Nantabo, Pelushi the Lay. Matatama, Tesaga Tesaga Mazakana of your Kangia Bubari. Name Biotolomio, Mengali now young loo, but do mamma Biota Bau. Nimang up young nearly dore. Gay. A cool now with me, so ye appear be mamma hola. Mother can let him be me, so ye, Niabalo Male. Name me barisima, quaint down be your letter, you marble. Tolo so ye, any retaining young lad, Ali Melly. Himaga, so ye ne at them you nebbio lady. Tibacaro la be your yasha mau, so ye niala. Tolo me rock on ye, dear lady. Tea to at the law, so him nibane. Matharo, shen I marry. Tudo lumiare. Lumia le jausiamishibao. Tudo lulinga ze lame suina. Marulia ganang da canneli. Ningangitao le can be mem hola ye. Tolo miro himaga gangi dialide. Nimanga, tumaya le clean a pergo, so gay la yam yo madi. Dazao sway you be, tuma goligo, shingwene tega, patalai dore. Titin ya da sura, a tinza di pisi, nyan di pisi, a yimidi la badi. No uzalong ye yenema, shini de titin ya dazi, tatu daga, netamu shibuda ye divide. Akule, Nimone, Hema, Dre la Rodra, Shinkon dan Cita, Hansa, Nini Tavi, Pippili Rori. Nimono Yagani, Piamatrakema, Takala Yama, Tibakaruga, Ninko Zine Yavlazari, Susuban Tayao Pippili. Tibakanaga, Bala Dungayama, Rambane, Dambaro, Nigo Niabi, Banten, Dagarane, Donido, Donyale, Bala Tavi, Alunga, Talen, Limia Gozi, Bala Zara. Tru Yarego Siwilari Lutrenza Grega, Nimone Tosaruga, Ashigani Trasanida, Nimanga, a poti dimo betari. Lagaye Dibuel and Epsidi, Tarapa da da Ligo, Sente Gantali Dori. Tarapa da dausre de Bima, Nyako, Piata the Way, Piacanido Lipia beating, Tabawa Yaldeka, Tayasolo, Nimogani, Saint Tanego, Wenladabi, Embawani Lanzini, Midasuriga, Nimono Dresse Bunizara. Now yaudo di bagaga, lida mamane mili de. Menua paturile. Marua, pama bialare ederibe. Dinere o luzaini a wimacamu. Now be your di ema menu shinial, ngamataipu. Di ema shine mingaliria, meoma the bomatara. Marushinia, mentua patumale. Tolo bioro, dota tradali dore. Da mingao, so garabe. Dine mangao, tolo bionwene do badumamashu. Tolo the bomatale, nga shao shumabe. Mingalia matai, julo mamiara. Maname, ni manglo corre. Male, Nashima, Matiara, lo be so ye. Nene ma go mataibu. Made a sound of your doca be near the ring at avare. Ke, a kungane drill of palo male. Huh? Mea Leo, don't you take it at all? Nane yazin shimpy went the la. Nimanga, melia, tibagama, nene danwali dore. Meo, queen ye be me. Mao, mia don't tell nebbie. Matu so ye. Meo, mia da town nebbie be me. Ke, benele. Tolo Biolia, Malo Dobadi. Tamamo ye, Menama Bala, Lumidio, Santi Kaimala. Any day, Tima, Tribudora Boqua. Tolo Bioga, Nimane Tosaruga, Lena Drigo, Gobiabo, Gentile Dori. Detainio Mienega, Lungayaga, Talanga Basari Lena Drioga, Wan Wan Dakaizarora. Nimane Tosaroni Ausalonga, Dimpina, Simian Taredra, Lumai Argo, Dakaide Durigo, Attained down our Mamma Dakayawadi. Attain Damitaki Mabi, Tibakaya Nama Bala Dungayo Solo, Daya Danza Duya Matana in Zaroba, Nimanga, Tibaka now shall do be. Maya Lina Yabida Gamu Yari, Dido Nama Yangama to Wella Brita Diabo, Menu, Mayula Zabia di Machini me, Menai Lagi, Titaka Labi Suye, Lumia Cola Gabi Rob. The doggo a pure di, Nga Dama Dagan, Driaro Mabo. He, Nale Mina Tadrita Matiagua, Titaka Pian Dreme Suye. Meo attaching and a bian truck with a bean I mo. The car in Malay meno. D. A. will end up a doma malavane. D. A. Naneta signi de. The road do can't be wood jamme swe. Meno she and yaw lay labio, tapia me. Nimanga de lo bioreca, tibaga, pama, piama biobene, tulurego, coga, bianta, dontali dore. Erika dama, poti, dimono, mita, su, liansalo, ebo masella dara. Dinema the road, shimbian winner to machu, tempio. Dre them yaw, like nice any dara. A kumabe will it arode. A poti dimunga pioli de. Throwa also agone, my nizaraba. Tonorum of Yangema, throw ye a swear you, tobi give a me. Gone, Dabi me, menopian dobi, so ye. Maru, a new nene sama, so ye yali. Tidolem so himane. Tonorum of Yangema, utiro dra, a gongsong pian, lobi give a me.
အမေခါမမေစိတ်အေးသွားဟန်နေလင်းများနှစ်ယောက်စလုံးအိမ်မော်ပြန်တက်သွားကြလီတော့တယ်တလူပြန်တက်သွားတော့မှဟေမာဒရဲလာကနေမောင်နာရောက်လာပြီးတော့နင်တို့တိုက်ခိုက်တာတိတ်ကိုတော်တာပဲတလောက်ပညာတတ်တာခုမှမသိရတော့တယ်ငါချက်သူနဲ့တွေ့ပြီဆိုရင်ကြောင်တကောင်လုံးတိတ်မွေ့ပြီမေရန်သူနဲ့တွေ့တဲ့အခါကြားတကောင်လုံးတိုက်ခိုက်တတ်တယ်ဟေမာဒရဲလာကတစ်ချက်ပြောလိုက်တယ်နင်တို့ဘာတွေပြောနေရလဲနားတကလူမျိုးများစုပ
မဒရဲလာကအံ့အားတန့်သွားတဲ့အတွက်တစ်ချက်ကြည့်လေတယ်ဟမ်ဘလို့တတ်ဆိုင်တာလဲနေကငါမျက်တောင်လက်ခံပေးပြီးမှတော့ငါရဲ့ချက်သူဖြစ်သွားကြပြီလေဒါမှမတတ်ဆိုင်ဘူးလို့ထင်နေသေးတယ်ဆိုရင်လက်ထပ်ယူဖို့ပဲကြံ့တော့တာပေါ့ဟေမာဒရဲလာကသဘောကျစွာနဲ့ပြုံးလိုက်လေတော့တယ်အတန်ကြာတဲ့အခါထန်လုံးပြင်းရောက်လာပြီသူနဲ့တူဝယ်ယူထားတဲ့မြင်းသုံးကောင်လည်းပါလာတယ်ဒါကြောင့်ဝယ်ယူထားတဲ့ရိတ်ခါဒုတ်တွေပါတင်ကမင်းရွယ်လာအကြောင်းတော်ကြီးရှိရာစီကိုပြန်လာခဲ့ကြလေတော့တယ်။၎င်းတို့ပြန်လာတော့လမ်းမှာအလောင်းဖြတ်တဲ့နေရာရှိတယ်။သူဘရာစာကုန်းမှနေတဲ့တာကရနဲ့မာလာဝါတို့ကအလောင်းတစ်လောင်းကိုဖြတ်ကလရစာကျွေးပြီးရဲ့နောက်ကြောက်တောင်ကုန်းပေါ်မှာထိုင်နေကြတာ။နေမောင်တို့မြင်တော့မှတ်မိဟန်ရှိနေတယ်။မင်းတို့ပါလား။ခမရတို့အလောင်းဖြတ်เสียမရှိဘူးလား။တလောင်းဖြတ်ပြီးသွားပြီ။အခုတလောလူတွေကျမ်းမာကြီးကောင်းနေကြတယ်လေ။အသေးပြောင်းသိမ့်မရှိကြဘူး။တာကရရဲ့စကားကြားတဲ့အခါနေမောင်တို့သုံးယောက်ကသဘောကျစွာရှင်းလိုက်ကြတော့တယ်။တချို့ဒေသတွေမှာအလောင်းမြုပ်ပြီးတဲ့သူဘရာစာတွေကငွေကြေးရကြတယ်။အလောင်းရောက်လာတာနဲ့ပြီးဝင်ငွေမကောင်းပါကအပတ်အောင်ကခေါင်းတလားကိုလူယိုးတစ်ချောင်းနဲ့လက်ပြန်ခောက်ပါကအလောင်းရောက်လာတယ်လို့အယူရှိတယ်။ဒီဘက်မှာမြေလဲမမြုပ်မေးတချို့ချင်းလည်းမပြူကြတဲ့အတွက်ခေါင်းတလားမရှိပါသေး။စိတ်မပူပါနဲ့။မကြခင်အလောင်းဖြတ်ဖို့အလောင်းတွေရတော့မှာပါ။ဟမ်ဘယ်နေရာမှာလဲ။မပြေလာအကြောင်းဖြတ်ကြီးရှိတဲ့နေရာဘက်ကိုလာခဲ့။ခမရတို့အတွက်အလောင်းဖြတ်ဖို့ရမှာပေါ့ဒါလို့ဆိုရင်တော့လရကြီးတွေကဝမ်းသာကြမှာပဲလေမာလဝါကခတ်တိုးတိုးပြောလိုက်လေတော့တယ်ဒီနောက်နေမောင်ကဝေယူလာတဲ့အစားအသောက်တွေတရားတချို့ကိုသူ့ဘရာစာနှစ်ယောက်ကိုပေးထားခဲ့ပြီးအဲ့ဒီနေရာကထွက်ခဲ့ကြလေတော့တယ်နေမောင်တို့အဖွဲ့မရွယ်လာအကြောင်းတော်ကြီးအတွင်းကိုရောက်နေခဲ့ကြဒီမှာတပတ်ခန့်ရှိခဲ့ပြီအဲ့ဒီရက်အတွင်းမှာပါရခရွာကိုပြန်မရောက်တော့ပါကြိအဲ့ဒီအကြောင်းတွင်းမှာရှိနေစဉ်အလုံအများဆုံးသူမှာဥပန်ကောင်ဖြစ်နေပြီးကျန်သူတွေက၎င်းစီခိုင်းတဲ့ကိစ္စတွေကိုပြုလုပ်ပေးကြရတာစေချမ်းနဲ့အကြီးရဲ့အကျန်းတွေကိုဖျောင်းဆက်ကူရီနဲ့ကူယူကြလေတယ်။အချိန်ရပြီဆိုရင်တော့ကျောင်းတိုက်ကြီးအတွင်းနေရာနှံလိုက်လံကြည့်ရှုကြတာ။နေအချိန်မှာတိတ်ဆိတ်နေတဲ့ကျောင်းတိုက်ကြီးမှာအလင်းရောင်ပျောက်သွားတာနဲ့အသွင်ပြောင်းလဲသွားလိတော့တယ်။နေဝင်သွားတာနဲ့ခေါင်းလောင်းထိုးတန်မောင်းထိုးတန်ကြေးစီတန်ဖားစီတန်တွေပေါ်ထွက်လာပြီ။အဲ့ဒီတန်တွေထွက်လာပြီးတော့မရှိမနှောင်းပါပဲ။တကြောင်လုံးမင်းရောင်တွေလင်းလာတယ်။ကျောင်းတော်ကြီးမှလည်းအပြက်စီးတွေမရှိတော့ဘဲနဲ့တက်လွင်တောက်ပါလာခဲ့လိတော့တယ်။ရှေးရခဲမူလားအချိန်ကဲ့သို့အကောင်းဘက်ကလေးတိုင်းပြန်ဖြစ်လာပြီ။အကျွဲမှာအုတ်ထုံနေဆောင်ဖုံးတော်ကြီးတွေတွာလာနေကြတာ။အဲလိုတွာလာနေသေးတော့လေတအူးနဲ့တအူးနှုတ်ဆက်ချင်းစကားပြောချင်တော့မပြူကြပါသေး။တံပတ်ပေးထားတဲ့စရုပ်တွေကဲတို့တဏျာမတဏျာကိုတွာလာနေကြတာ။ညာပိုင်းချိန်ကိုရောက်တဲ့အခါအားလုံးကဖျားကန်းရှိရာစီကိုတွာကြပြီးဖျားဝဲပြူတဲ့တံပြိုင်တွေကပေါ်ထွက်လာလေတော့တယ်။ညနေပိုင်းထိဖျားရှိကိုချင်းဝဲပြူချင်းတွေပြုတ်ပြီးတော့အချိန်တော်ကြသည့်ထိတရားထိုင်ကြတယ်။တရားထိုင်နေတဲ့ချိန်မှာတချောင်းလုံးဘာတမ်းမှမကြိုက်ရပါနဲ့တိတ်ဆိတ်ငြိမ်သက်သွားလေတယ်။ဒီဘက်ဖုန်ကြီးတွေကတရားထိုင်ခြင်းဖျားဝှက်ပြုတ်ခြင်းကိစ္စတွေပြီးတဲ့အခါကျမှမိမိတို့ပြုလုပ်ရမယ့်ကိစ္စတွေကိုဆက်လက်လုပ်ကိုင်ကြလေတယ်။စေဝါဖော်ဆက်တဲ့ဖုန်ကြီးတွေကစေးဖော်တဲ့ခန်းကိုသွားစေးဖော်ကြလေတယ်။အကြီးရထိုးတဲ့ဖုန်ကြီးတွေကမြောက်ခန်းကိုဆင်းလာကြကအကြီးရထိုးကြတယ်သူတို့ရောက်လာပါကဥပန်ကောင်ကလှုပ်လှဆာလှုပ်တွေကိုရက်ပြီးတဏျာမထိုင်ကသူတို့ပြုတ်လုတဲ့နှီးတွေကိုမှတ်တမ်းလေတော့တယ်။အခန်းတွဲမှာဥပန်ကောင်ရှိနေတော့လေတိဘဖုန်ကြီးတွေကညင်ဟန်တိဟန်မပြူဘဲနဲ့သူတို့လှုပ်စရာရှိတာတွေကိုသာဆက်ပြီးတော့လုပ်နေကြတော့တယ်။ဥပန်ကောင်ကနေဘက်မှာစာပေတွေကိုကူးယူလေလာပြီးညအချိန်မှာလက်တွေ့သင်ခန်းစာတွေကိုတင်ယူရတဲ့ကဲတို့ရှိနေပြီးတော့တယ်။ရက်တန်ကြတဲ့အချိန်မှာတော့ဥပန်ကောင်မှအဲ့ဒီပညာရက်တွေကိုအတော်ပင်လေလာမှတ်သားမိလာခဲ့လေပြီ။ကိုယူပြီးတဲ့ဖျောင်းဆက်ကူချက်တွေကိုလည်းတေးချစွာတင်ဆက်ထားလိတယ်။နေမောင်တို့ကညချိန်မှာအိတ်ကြကနေချိန်အလုံးပြောက်ွယ်သွားတော့မှအပြင်ထွက်တကြောင်လုံးလိုက်ကြည့်ကြရတယ်။ကြောင်ပြည့်ကြီးအတွင်းမှာတချို့နေရာတွေမှာပြိုကျနေတဲ့ပစ္စည်းတွေကြားထဲမှာရွှေနဲ့ပြုတ်လောက်ထားတဲ့သုံးဆောင်ပစ္စည်းတွေတွေ့ပါကယူပြီးတော့တနေရာမှာပုံထားရာအတော့ပင်များနေပြီ။ရွှေနဲ့ပြုတ်လောက်ထားတဲ့သုံးဆောင်ပစ္စည်းတွေမှာဖျားကန်ဆီယာရောကြီးတွေတရင်သုံးတဲ့ခန်းတွေမှာတွေ့ရတာပိုပြီးတော့များပြီတယ်။အဲ့ဒီနေရာတွေမှာရတဲ့ပစ္စည်းတွေကိုတနေရာမှာတိကျဖယ်ထားကြလိတယ်။တနေ့နားနေကြစေနေမောင်ကထန်လုံးနဲ့လူပုလေးမိသားတို့မိတယ်ရွှေတွေရပြီဆိုရင်မင်းတို့ဘာလုပ်ကြမှာလဲငါကမိမတယောက်ယူပြီးတော့တိုးတွေစိတ်တွေဝယ်မွေးမယ်လေဒီလိုထန်လုံးကပြောလေတယ်မိသားကဘာလုပ်မှာလဲမင်းကပူလုံးတော့မိမယူလို့မရအောင်တော့ငမဲအောင်ကပြောတော့ဝိုင်းရကြလေတော့တယ်ငါလည်းမိမယူဖို့စိတ်မကူးပါဘူးမိမယူပြီဆိုရင်သူလည်းပူပါတယ်ကိုလည်းပူပါတယ်
ฮ่าเมื่อสักครู่ไปดูที่เวลีตู้ปูระท่าว่ารอกลัวไปดูรูปอยู่ปูระเลยแต่เราสอดที่ยามีรอซีบ้าเหี้ยเสียไม่เปลี่ยนซีปูระเราเปลี่ยนมากกว่างาไม่มามีอยู่นมาตะการเวท่าเมื่อส่วนแต่ตอนเราหนุนตู้ลุยอะไรเลยที่จะกาจารอวันเหี้ยจารีรอเลยโอ้เมื่อเดี๋ยวเราจะสิ่งนี้เราเฮ้ยแต่แท้เมื่อหนุนยาเปียโนที่ว่าการุยาลาจารุได้แค่จ้าตีเดียวสู้ถ้าเราอาเปียโนไปดูสมมาไปได้ด่าเลยแต่เราไม่จ้ากาไม่รีรอเลยนั่นแหละเราบอกว่าตัวเ
เมนูเนี่ยจุดออกมาสวยชุกขันเลยยาราเป็ดเฉลี่ยเมย์มาปีที่เบาป่วยจีป่วยกลางตัวป่วยเราดูยาวมาบ้าเก้ามาเลยจะทำงานรู้เลยปลาลุยยาราปอไม่ได้ตามมาการทะเลงาบ้าอาจจะเดียวเว้นเปลี่ยนเลยเดี๋ยวนี้มาเนี่ยเนี่ยเอาเส้นจุดเด็กขาดจอจอกาไม่รีเดี๋ยวนี้มาไม่เห็นมาเนี่ยเส้นพี่ตัวบีมาละนี่มางาเก้าเงียบใจเนี่ยเปลี่ยนไม่ได้ตัวงานเนี่ยเจ้าเล็กแห่งบีบีไม่เหรอมาละเนี่ยเส้นจุดเดียมละจีบาร์เลย จะแท้งารู้ว่าที่ยาลูกเกี้ยสารเป็นวิสุยเปียนจ้ามาสุรบลูกจ้ามาเลยตัวมีบ้าหรือสิมาควรต้องไปเอาเลทจ้ามาบ่ปีวิสุยน้อพม่าพิวข้อตาจ้าเมลีตัวลูกเขาเมสุยไล่บ้ามาละตัวนี้ยามยุมานี่เอสุระตัวลูกพ่อจะมาลงจงเมาอาทุตเพี้ยชอบบอลลาบ้าในตัวเรสุยปูวิโดสุเรงารู้เขาเมสุยตัวลูกไล่จ้ามาวะไล่หนอกเก้าหน้าบอกว่างามาไล่มาสุยมีรถด้วยปูนี่ละตัวลูกสุรเลยไม่อาจีมาในเก็บบอมก้ามูละ นิมังเปียร์เราเจ้าจ้ามาไม่ใช่เพียงในเพียงในลีดอร์เองใจใครมาแต่ที่กางตลาดเชื่อตัวเนี่ยเป็นตลาดว่าก้าอาจจะก็อาจจะดูเรื่องนิมังอ่ะใส่เทมาไม่ใช่ชามีลีดอร์เองแต่ยามาไม่เวลาดังใจดอมาข้างสามพงจีเนี่ยดูยาวีดอร์เองแล้วก็มาลามาเมนจ่าตาเพียบเองแล้วก็งานิมังนู่นเนี่ยดูเด็กขาดทะลุเปลี่ยนลีเดมันแอบเปลี่ยนเมนูอันนี้เป็นเมย์ยันตุเรียลลาจ่าเลยไหมใจใครผู้เปลี่ยนหาจ้าบ้าก้ามาวีอ่ะคือลูลาวีที่ไปด่าเจ้าจุดมาเล
东票管备吧。队长也准备吧，阿宝在这里干瑞士的。阿里亚尼，早当无恙在端内呢。干嘛呗？这路标比如阿龙阿乌高牛噶，阿有得比来比也难玩咯。拉妈们在也温年朋友噶，这样来比较贵端里着嘞。Now the name and as also Mavi, Luyeriga, Leonard Ritari Akama, Dalan Gabalimia, Sari Leonard Rigo, Seta Yu Dalide, Nimantama, Apozi Timo Bilide, Line Miavu Balaridra, Dadalago da Yu Lida, Leonard Rigo Yubiro, Liuwa Ligagani, Apo Dazi Dalide, Apo Yauto, Lubuli Medaga, Mibingo, Naga Townsi Biroma, Dero Dibakulani Dabi, Tello, Mintalan Tigani Daziba.这路标内在铁路啊，早当铁过在端边，一旦在下边过这里的，别让马变成拉人。年年的拉人，叔叔帮上海老师的，不是俺们路包，俺路尼亚有位上尼在那帮。这路标被阿路尼亚快干上家里头的，没原来当在边过拉尼的拍马，这不干乌上拉的蒙古拍片那边，上海要学会的。阿路马，里面面过这把家边，打烂个把呢，打烂啥的。老公，介绍你两下条嘞，手上拿着皮条嘞。当咱呢，你每年要做年尾个一只牙签的个这张皮，得了哪里你阿妈，谁把元宝事业你阿爸妈撇皮嘞？哎，你阿爸妈嘞，这些年在那边，路也路这么多阿娃子。得了，听你阿妈事业虽然得差些啦，我有些可能啊，提当咱少年们路标到哪边，是嘛吧？特别咩，提当咱也问了阿妈呀啦，哎，谁把妈打咱两下对事嘞？俺老婆两个外面虽然给米搞对事的，不露外面嘞。第二个表了，都罗让外露亚的亚位，俺若把表露外露米亚嘛嘞。啊，太阳露都罗特别微酸，长些子的嘛，水里边下雨也美嘞。这边家家都真是个表变里着嘞。俺老表那些嘛位，当啥来的亚老马路的要出来嘞，里面两个身体干他的，你忙打撇撇的，好吗？都罗是的，这边家家轮流出边让。你妈啊，追我回来也难可比，张片子追我变稳大里的。这边刚刚路东有个英文开呢，那个妈把那的回家买买买买问咱呀，车辆车辆别给妈喂，刚别刚来咱大里的。这前你个面呢，这边干嘛？你拢表大里了嘞？脑袋们问问咱老爸子。他对面躺着陪，这边刚刚周周也有来的。这两个问没有？哪怕两个问一下呢，给你搞点呢追来没？啊，追呀，我来问咱妈嘞。张太平这边哟，做人呢苦心咱们。这路标卡张太平路边来在家里了嘞，路东要地大一段，山里要大在那嘞。张公婆要做做人个东票卡，阿哥最可不要现在了。阿们要开嘛，阿等上里独立别在面在个车卡票价拉价位，当家转价多正撇别呀，七千多的路，起码也给米高几率要拉高，万红啥到家里嘞。
အဲ့ဒီသူတွေကခဏချင်းမှပင်အယိုးစုသာကြိုင်နေတော့တာအောက်မှာသူတို့ရှိနေတယ်ဘလို့စမ်းပါလဲတယောက်ကမင်းနေစဉ်တဏျာမှပြစ်လုလိုက်တယ်များတယ်နေထွက်လာပြီးထိမှန်ရလူ3-4ယောက်သာကြံတော့တယ်ဒီဘက်ကတော့ကရန်သူရဲ့တိုက်ခိုက်ခြင်းကိုခံနေရတော့လေရန်သူကိုမမြင်ရသေးပါစေဒါကြောင့်တပန်းရှုံနေတာရန်သူကြော်ခွေးနေကိုမစင်မစင်တုံးဝင်နေတဲ့ကဲတို့ဖြစ်နေတယ်နောက်ဆုံးမှအချိန်နေမကောင်းမှန်းသိရတဲ့အတွက်ရှိတဲ့လူတွေကိုပြန်စုကနောက်ကျောင်းပြန်လှည့်ပြီးတော့ပြေးရလေတော့တယ်ဒီဘကားရဲ့စိတ်ထဲမှာနေမောင်တို့တောင်ကြားအတွင်းမှာကြောင်းပြတ်ကြည်ရအောင်လို့မြေတုံးမြေပုံနီလန်းရှာဝင်ကြတယ်လေဆိုတာသိကြနေပြီအခုအချိန်ဒီမှာအဲဒီလိုဝက်ချက်တွေကိုသိရန်ထက်အတပ်ပြီးအန်ဒီရကနေလောက်အောင်လို့ထွက်ပြေးနေရပြီးတော့တယ်ရဲတော်ကြတဲ့အခါမှာတော့ဥဟန်ကောင်အလိုရှိတဲ့မှတ်တမ်းတွေအစီရင်ချက်တွေအကြီးအကျန်းတွေကိုကိုယ်ယူရရှိခဲ့ပြီးဖြစ်ပြီးတယ်နေမောင်တို့ကလည်းကြောင်းပြတ်ကြည်အတွင်းကနေယူခွင့်ရှိတဲ့ရွှေတုံးရွှေငယ်တွေကိုစုဆောင်းကအချုပ်တွေထုတ်ယူထားကြတယ်ပြန်ငန်းနေတဲ့အခါလာမမင်းသားနဲ့တွေ့ပြီးတော့နှုတ်ဆက်ကြလိမ့်ပြီ။သင်တို့ကိုဒီကြောင်တွင်ဝင်ခွင့်ပေးပြီးတော့ရှေးအောင်မှတ်တမ်းတွေကိုကူးခွင့်ပေးတာအကြောင်းမဲ့မဟုတ်ပါဘူး။ဘလို့ကြောင်ရှိလို့ပါလဲ။သင်တို့ရဲ့မိတ်ဆွေဆရာကြီးတို့ကရှန်ဘဲလာပုဂ္ဂိုလ်နဲ့တွေ့ပြီးသူတို့ဘာတစ်ဆင့်ကြိုတင်ခွင့်နှောင်းထားကြလို့ငါတို့ကဝင်ခွင့်ပေးခဲ့ကြတာပါ။ဒီစကားကြတော့မှဆရာကြီးသူရဲ့ဆကြီးစုကြောင့်မယွင်လာကြောင်တွင်ကိုဝင်ခွင့်ရတယ်ဆိုတာသဘောပေါက်ရပြီတော့တယ်။ဆရာကြီးသူရဲစာကမနောဝိညာဉ်နဲ့ရှံဘဲလာမပုံကိုယ်တွေနဲ့ဆက်သွယ်ပြုနိုင်ချောင်းလေသူတို့သိထားကြပြီဖြစ်ပေတယ်။ဒါကြောင့်စိတ်ထရကျေးဇူးတင်နေမိတော့တာ။ဒီမှတ်တမ်းတွေကိုအသုံးပြုပြီးတော့ဘာသာရေးကိစ္စတွေကိုဦးစားပေးဆောင်ရွက်ပေးပါ။လာမမင်းစာကဂျလုံးမာလီတယ်။ဒီနောက်မှာတော့မယွင်းလာအကြောင်းပြက်ကြီးမှအန်နီယေကင်းစွာနဲ့ပြန်ထွက်လာကြတယ်။ရှံသူတွေလာရောက်တိုက်ခိုက်စဉ်ကကြံနေခဲ့တဲ့မြင်းတွေကိုရလိုက်တဲ့အတွက်အပြန်ခရီးမှာမြင်းကိုစီနဲ့ပြန်လာနိုင်ကြပြီ။လန်တနီယာရောက်တော့သူဘရာစာကုံမှာအလောင်းဖြက်ကလဒါစာကျွေးနေတဲ့သူဘရာစာနှစ်ယောက်ကိုတွေ့ရတယ်။အဲဒီနေရာရောက်တဲ့အခါခြားထားတဲ့အလောင်းတစ်လောင်းကိုတွေ့တဲ့အတွက်မိမောင်ကဆင်းပြီးတော့မေးလိုက်တယ်။ဒီအလောင်းကိုဘယ်ရလာတာလဲ။မင်းဝဲလာအကြောင်းဖြက်ကြီးကတိဘတ်ဖုန်ကြီးတစ်ပါးလာပြောလို့အဲဒီတဝိုက်မှာသေးနေတဲ့အလောင်းတွေတွားတယ်ပြီးတော့လဒါစာကျွေးနေရလေ။ကောင်းတာပေါ့။အလောင်းတွေရောမြင်ကလေးကသူတို့နဲ့တိုက်ခိုက်စဉ်ကတိတ်ဆုံးသွားသူတွေဖြစ်ကြောင်းသိလေတော့တယ်။အဲဒီနေရာကနေပြန်ထွက်ရန်ပြင်တော့မှပါတလာကလှမ်းပြောတာ။ဒီအောင်မင်းတို့ပြောစရာရှိသေးတယ်။ဘာပြောမှလဲ။မနက်ကတက္ကလာရွာမှာနေတဲ့မွန်ဂိုရီးယားပါရကရွာမိန်းကလေးများကိုဖမ်းခေါ်သွားတာတွေ့လိုက်တယ်လေ။ဟမ်ဘသူတွေလဲ။နေမောင်ကအလောတကြီးမိလိုက်တော့တယောက်ကိုတော့ငါမသိဘူး။တယောက်ကအရင်တစ်ခါသေးပြီးထင်ပြီးတော့အလောင်းဖြတ်ဖို့အပ်တဲ့မိန်းကလေးပဲလေ။ဟမ်ဘယ်ကိုခေါ်သွားကြတာလဲ။နာဂရီတောင်ဘက်ကိုသွားတာမြင်လိုက်တယ်။ဒါလို့ပြောတဲ့အတွက်ပါရကရွာကိုချက်ချင်းပြန်လာကြလေတယ်။အဖိုးကြီးတီမိုနိုအိမ်ကိုပြန်ရောက်တော့နှစ်ယောက်စလုံးမျက်နှာမကောင်းလာပဲနဲ့ထိုင်နေကြတာဘလို့ဖြစ်တာလဲမနက်ကဒီဘကားတို့ရောက်လာပြီးတော့ငါသမီးနှစ်ယောက်စလုံးဖမ်းခေါ်သွားကြတာလေဒီမှာမင်းရောက်လာရင်ပြေးဖို့အတွက်စာရေးထားခဲ့ကြတယ်အဖိုးကြီးတီမိုကစာရွက်ခောက်ကိုပေးရတဲ့ယူပြီးတော့ဖတ်ကြည့်လိုက်တယ်နေမမင်းနဲ့ငါမကြေးပွဲထန်ရဲဖို့ငါတို့နာဂရီတောင်ကစောင့်နေမယ်ဟေမာနဲ့မာလာအုံးနှစ်ယောက်ကငါတို့ဖမ်းခေါ်သွားတယ်မင်းရဲ့အသက်နဲ့လာရွေးပါမင်းမလာမချင်သူတို့လက်ဖျားနဲ့မထီဘူးဟေးမင်းသိပြီဆိုရင်တော့နှစ်ယောက်စလုံးကိုငါယူမယ်ဒီပွဲမှာမင်းရဲ့အသက်ကိုရအောင်ယူမယ်ဒီဘကဒလိုရေးသားထားလိတော့တယ်နေမောင်ကစိတ်ကိုလျှော့ကစာရွက်ကိုပြန်ခေါက်လိုက်တယ်အဖိုးကြီးတီမိုနဲ့အဖွားကြီးမာဒရာတို့ကနေမောင်ကိုအားကိုးတကြီးနဲ့မော့ကြည့်နေကြတဲ့အတွက်အားပေးစကားပြောပါပြီစိတ်မပူကြပါနဲ့သူတို့နှစ်ယောက်ကိုကျွန်တော်တို့ရအောင်ကယ်ပေးပါမယ်အေးကွယ်အဖွားကြီးမာဒရာကခေါင်းကြီးပြရင်နဲ့မျက်ရည်တုံနေတာနေမောင်တို့လည်းအချိန်ဆွဲမနေကြတော့ဘဲနဲ့ခရီးဆက်ထွက်ရန်ပြင်ဆင်ကြလိတော့တယ်မူလာစီစဉ်ကသူတို့လေးယောက်သွားကြဖို့ဖြစ်တော့လေထန်လုံးနဲ့လူပူလေးမိတာတို့ကမနေခဲ့ကြပါသေး။ငါတို့နှစ်ယောက်ကမင်းတို့လိုက်တောက်ခါမကောင်းမိမဲ့ဒီနေဒီဒေတာတွေအကြောင်းကောင်းကောင်းသိတယ်။ငါတို့ကတော့ပို့ပြီးတော့အဆင်ပြေတာပေါ့။ဟုတ်တယ်။ငါနာဂရီတောင်တဝိုက်မှာကြီးခဲ့တာလျှို့ဝက်လန်းတွေကိုလည်းသိတယ်။ငါတို့ပါမှမင်းတို့ဒီနေရာတွေကိုသွားလို့ဖြစ်မှာ။နှစ်ယောက်စလုံးကအားတက်တယ်ရောပြောနေတဲ့အတွက်နေမောင်တို့ကလိုက်ခွင့်ပေးလိုက်တာ။ဒီနောက်ဓာတ်လန်လေးများလက်နက်တွေကိုယူဆောင်ပြီးခရီးစားထွက်ကြလေတော့တယ်။အချိန်ကနေလဘက်ကိုရောက်နေကရာသီဥတုဝတာယာနေပြီ6ယောက်သားမြင်းကိုစီနဲ့ထွက်ခဲ့ကြတာနာဂရီတောင်မှာဇရာဒေတာမှာပါဝင်နေတောင်ကတိတ်ပြီးတော့မမြင်ပါစေမြင်မာတဲ့တိဘက်တောင်နှင်းကြီးတွေနဲ့ဆိုင်တော့တောင်ကုန်းတစ်ခုဒါမှမဟုတ်တောင်ကျောတစ်ခုလောက်သာရှိပြီတယ်အဲဒီတောင်ကျောပေါ်မှာ900စုနှစ်လောက်ခရဲကတည်ခဲ့တဲ့ဂူဂျီမြို့တော်ဟောင်းကရှိနေတာတိဘက်တွေရဲ့မြို့တော်ဖြစ်ခဲ့မှုတဲ့မြို့တော်မှာအခုတော့လူသူမရှိတဲ့မြို့ဟောင်းမြို့ပြည့်ကြီးဖြစ်နေရောက်နေပြီမွန်ဂိုရီတိုက်ခိုက်မှုကြောင့်ပြိုပြက်ခဲ့ရခြင်းဖြစ်ပြီတယ်မြောင်ရှိရဲ့နေရာမှာနာဂရီတောင်ကျောပေါ်မှာဖြစ်နေပြီးပြုံကျပြည့်စည်နေတဲ့အဆောက်အဦတွေသာရှိနေတယ်။ကြောက်သားတွေနဲ့တိဆောက်ထားတဲ့ဇေဒီဟောင်းတွေနဲ့ကြောင်ပြတ်တို့လည်းရှိတယ်။အဲဒီမျိုးပြည့်ကြီးအတွင်းမှာရှိတဲ့ကြောင်ပြတ်ကြီးအတွင်းမှာဟေမာဒရဲလာနဲ့မာလာဒရဲလာတို့နှစ်ယောက်ကရှိနေတာ။ဒီဘက်ကတော့လူစုကဖန်စီခေါ်ဆောင်လာခြင်းဖြစ်ပြီးတယ်။ဒ
ဒီဘက်ကကောင်းဆောင်တဲ့ဖွဲ့မှာ15ရောက်ရှိတယ်။တတော်များများကတောင်းတော်နယ်ပြူကြားနေတဲ့ဆောက်အပြူပြက်တွေကြားထဲမှာလင်းများတွေကိုဆင်းသေးကင်ကဆောင်နေကြတာ။ပါရာဂါရွာဘက်မှာလာတဲ့လမ်းရှိရဲ့နေရာဘက်ကနေလူတတော်များနေရာယူထားကြလေတယ်။မွန်ဂိုရီရဲ့အကြီးကလက်နက်မှာလင်းနေများဖြစ်ပြီးရာလင်းများပြခတ်မှုကျွမ်းကျင်သူတွေကိုခေါ်လာခဲ့ခြင်းဖြစ်ပြီး ကြောင်ပြတစ်ခုတွင်မှာဟေမာဒရဲလာနဲ့မာလာဒရဲလာတို့ပြင်ဒီဘက်ကပါရှိနေတာ။ဘယ်နဲ့လေဟေမာ။နေငါလက်ထဲရောက်ရပြီမလား။ဘလောက်ဖဲမာနာကြီးကြီးမကြခင်ကမိမဖြစ်ရတော့မှာပေါ့။ဟွန်းဝေးသေးတယ်။အတတ်တာတိတ်ခိုင်းလိုက်မယ်။ဒီလိုဘဝမျိုးဘတော့မှရောက်မခံဘူး။ဟောနေရဆိတ်မလျှော့သေးပဲဟို။ဘာလဲ။ဘမပြေးလာတဲ့သူတွေကိုသဘောကျနေလို့ဒီစကားပြောတာလား။ဟမ်။ဟေမာဒရဲလာကပြန်မပြောဘဲန
เอ้ยทะเลเรืองอ่ะเล่มขันมูทะเลเปลี่ยนเปลี่ยวเลยรอเลยเนี่ยเล่มขันอ่ะเล่มขันอ่ะยังไม่จิ๋วยังจิ๋วอ่ะก็เนี่ยงาชาบุเว่ยปัดดอมมาไม่ยากสิยาวพะเลยเนี่ยนิมานุลาเกมเทนี่เดือดละงาขอท้ายตุริยาเล็บเปลี่ยวลิตามารีจิเว่ยเนื้อลูเรจีนี่เอาไล่หาจ้าเมสุยเตรียมมาอัตเชียนเนี่ยเปลี่ยนใจมาหมอบุเลยทะเลเปลี่ยวก็จีบกันก็แข่งด้วยงาเปลี่ยนทัวร์ตัวลีรอเลยเฮมาดรีลายเซตเทมานิมานุดรีสุยเฮเซตเวนีบี ตัวมาเย็นยันอาบอมาเลยยังเหยียบยาซีจานีราเฉยงยันหีบังกูยาวลาบีเอรีเทงกูยาวดรามานาบรีดาวชีเอเนียเปกูลานีเดเนียงขวาแตนุยกูจ้าลายาดังยูเนนีวีสังเฮดว่าเนียงกุ้งกูรอเตเตกุ้งกุ้งแล้วมันมียาบาจิคู่กันยีเพื่อกูข้าวสาวนี่ตัวว่าแต่ชนะสวยเลยเดตัวรถที่เปกูลานีบีตัวยานี่ตัวยามจันตุเต็มเจ้าจะรู้เปล่ากาเจ้าตัวนี้ชีเอเนียเย็นเอาเพื่อกูเปียงเวนตัวฮีโร่เดจานียาเรียงขวาแตนุยาจะพีพีเนียนีลาบี จางกงเนี่ยนี่เนี่ยยาวเด็กขาแต่งงานเปล่าตัวเลยจางกงพอมาสร้างในใจตุรีเดมาลิ้นยาปียามาจวนเจริญเรจแชมป์ป้าเนี่ยจางบารุนีกูเนียบีแต่ชาตุรีเลยปลาลาจ้าบีแต่เปล่าตัวเลยค่ะเจ้าเต้าหน้าเกวมาสร้างในเยตุรีกาป้องเว้นเจงอุตรีท่าเนี่ยจางมาแค่สร้างจีนีจ้าบีโดเลยที่ใครมาเป็นจะเนียมาจะเนียกูช่วยตัวเรปองเยตุคู่กูแลนี่อะไรแฟนเชนสุดว่าพี่เนี่ยเจ๊เนี่ยเจงอ่ะมวยลายจวบยี่แม่กูทีลียาเจ้าเต้าจ้ามาเลจ้าตัวเลย
ထားကသူအမဖြစ်ပြီးတနီယာမှတနီယာကိုရန်စူးစမ်းနေစဉ်ဖြတ်ထွက်လာတဲ့ညတစ်စင်းကခြေထောက်ကိုထိကထုတ်ချင်းပြောက်သွားလိုက်တော့နေရာမှာပဲလဲကျသွားလိုက်တော့တယ်။အာကနေနာကျင်စွာအော်ရဲသူရဲ့တန်ကြောင့်မင်းမွေးမှရှိနေတဲ့ဘုန်ကြီးကမျိုးလုံးပြူသွားလိုက်တော့တယ်။ပန်ချင်းထိသွားပြီလား။လေတန်ခတ်ထိုးထိုးနဲ့လှမ်းမိတာ။ကောင်းမှုမထီဘူးခြေထောက်ဖဲထိတာငါ့ကိုကဲပါဦး။ တလုံးလမ်းပြောတဲ့အတွက်ထရီထူးထူးစဉ်းစားနေတော့ပဲဘုန်းကြီးကထွက်သွားကခြေထောက်မှာစိုက်ဝင်နေတဲ့ညရံကိုအရင်နှုတ်တယ်ပြီးတော့မှလမ်းမလျှောက်နိုင်တဲ့ပန်ချင်းကိုဈေးကနေမှကတရုတ်တိုက်ဆွဲယူလာစဉ်နောက်ထပ်ထွက်လာတဲ့ညတစ်စင်းကနှစ်ယောက်စလုံးကိုထုတ်ချင်းပေါက်စိုက်ဝင်သွားတဲ့အတွက်လဲကျသွားလိုက်တော့တယ်ဒီချိန်မှာကြောက်တုံးသားမှတနီယာကိုဖျက်လျှောက်သွားတဲ့နီမောင်းမျက်နှာကိုလက်မြင်လိုက
င်တရားပီးတရားအသက်ပျောက်သွားကြပြီ။တနင်္လာမှာတော့ရန်ပါဆောင်နေရာသို့ကြောင်စွာရောက်လာတဲ့ရန်ပါကမြားနဲ့ပြစ်တော်လေးအလွယ်တကူရှောင်တဲရင်နဲ့အနာကိုရောက်လာတာ။ရန်ပါမျက်လုံးပြူးသွားလေတော့တဲ့မြားနဲ့ပြစ်ခွဲမသားတော့ဓာတ်ကိုဆွဲထုတ်ရန်ပြင်နေစဉ်ကြောင်စွာကဓာတ်နဲ့တုတ်တင်ပြလိုက်တာ။တနင်္လာမှာတော့နေမောင်ကကြောက်တုံးရဲ့နောက်မှာဆောင်ဆိုင်နေတဲ့ရန်သူတယောက်ကိုမြားနဲ့ပြစ်လိုက်တယ်။ဒီတိုင်းပြင်မရတဲ့အတွက်တခြားကြောက်တုံးကိုမြားဥခက်ကတချိုးကွေပြီးတော့မှပုံခွဲနေတဲ့ရန်သူကိုထိမှန်လီတော့တယ်။တောင်ပေါ်မှာစောင့်နေသူတွေကိုကြော်စားလို့ကတယောက်ပြီးတယောက်ရှင်းလင်းနေကြစဉ်နေမောင်ကကြောင်းပြည့်စီရှိရာစီကိုတယောက်ထဲသွားလိုက်တယ်။မင်းမွေးရောက်တော့ဓာလန်တွေကိုကင်ကလူသုံးယောက်ထွက်လာပြီးတော့တယ်။ဓာလန်မှာအယိုးရှိတက်ထားတဲ့လှန်ကဲသူထိုးနိုင်ပြီးဓာကဲသူခုတ်လို့ရတဲ့လက်နက်မျိုး၎င်းတို့ကမွန်ဂိုလီးယားဓလေ့ထုံးစံဖြစ်တဲ့လှန်ရှိကိုကင်ဆောင်ပြီးတော့တိုက်ခိုက်တဲ့ပညာတွေကိုအသုံးပြုပြီးတိုက်ခိုက်ကြခြင်းဖြစ်ပြီးတဲ့ဘန်တိုပညာနဲ့ဘန်ရှိပညာသားမကတမန်ဆောင်မော်ပညာပါတက်ထားတဲ့နေမောင်းအတွက်အဲ့ဒီသုံးယောက်ကိုတိုက်ခိုက်ရတာအခက်ခဲမရှိလာပါစေ။ရန်သူသုံးယောက်ကဝိုင်းတိုက်ခိုက်တဲ့အခါနေရာကနေဖြတ်ခနဲပြောက်ပြီးတော့သရုံးနောက်ကိုရောက်သွားလိတော့တယ်။အဲ့လိုကဲတော့နောက်ဖက်ရောက်တော့မှဓာတ်နဲ့တရားပီးတရားတုတ်တင်ပြက်လိတော့တယ်။နောက်ဆုံးမှာတန်ပါဆိုသူဓာတ်ချက်ထိရဲ့အတွက်လဲကျသွားရင်းနဲ့ငင်းညူလိုက်တော့တယ်။မင်းကတမန်တိုက်ခိုက်သမားတယောက်မှမဟုတ်တာ။ဒီလိုပြောရင်းနဲ့အသက်ပြောက်သွားလိတော့တယ်။နေမောင်ကဆက်လျှောက်သွားလိရာကျောင်းပါဝါနဲ့မင်းနီးမွေးနေရာရောက်တဲ့ကဒီဘက်ကထွက်လာတယ်။သူတယောက်ထဲထွက်လာခြင်းမဟုတ်ပါသေး။လက်နက်ဖက်ကိုကျိုးထုတ်ထားတဲ့ဟီမာဒရဲလာကိုရှေ့ရနေအကာအကွယ်ယူထွက်လာကြတာဖြစ်ပြီးတယ်။လ
လက်ထဲမှာလေးလေးနဲ့ညာကိုအစင်သေးကင်ဆောင်ထားလိုက်တယ်သူတို့ထွက်လာတာမြင်တော့နီမောင်ကညာမှာပင်ရှက်လိုက်တော့တာဒီတစ်ခါမင်းနဲ့ငါနောက်ဆုံးတွေ့ဆုံပွဲလို့သာမှတ်ပြီးတော့ဒီပကားကိုကြလို့ပြောလေးမများတဲ့နှစ်ချောင်းတက်ကပြစ်လိုက်တော့တယ်ညာနှစ်ချောင်းကဝင်းရနှစ်ဖက်ကနေကြွေးဝိုက်ပြီးတော့ဝင်လာပြီနီမောင်ကတခြားကိုလှုပ်အောင်ရှောင်ပြီးကြံတဲ့ချောင်းကိုဓာတ်နဲ့ခုတ်ချလိုက်ရနဘ
phản ứng lại đó ra. Lưu đi áp tập bộ trẻ, nhá rì đã lâu tổng giả mà lưu ra. Đã cháu xong hình lòng lâu bà rì, mấy em nhá này mấy hộp dàn tập bà mì. Đã lưu biểu cả chó mà lưu thang rì, lý hộ phiêu yu lại đó rì. Đi chê nì gồm nhìn nó đi bà gà gà, hì mà trẻ lại nhìn nàng mà nguyên yà bì, đá gồ lê bế mò trên thai nè lãng biểu rì. Mấy em lãng nà điều chá lại, mà cháy ngá tụ tập lại mì. Đã lưu biểu tổ lê bế nì mà ngá kì yu mà xài bì, lý nhu bộ gồm nhá trên ngá chênh lại đi. Đi bà gà gà, hì mà trẻ lại nhìn nàng gà nì nguyên gà nì yà đoàn mì yà bà dì. Nì mà, ngá tì chênh tì bà dì, đi lưu yếc màu tì yàng tập bì bà. Hì mà trẻ là gà lãng biểu lại chênh phía bì dì. Nì mà ngà qua vì cô mình xa bì lý nhu cô xoay lại đi, yếu yếu xoay chê mô bê nế, nhà chú cô lãnh lì ngà xoay lại chèm phía bì đi, nhu chú bà chấp phía phía tà nì bó là bì. Nì mà ngà, xây cô nhì áo thà gà, nhé xì cô mê bì rõ, nhu chú cô lửa lại đi. Trà tòa rèm nhà rè ngà quý gà vay gà nè trà tòa bì, hì mà trẻ là xì ngà bè cô trẻ trẻ tòa lì đi. À nà yếu đó mà quý trà tòa bì, nào mà yên nì đè tì bà gà yết lê bì ngô, thâu chèm bào xa nguyên tòa lì đó đi. Nhà chạy chi ở trên địa bàn mà trên anh cho phía cả miền Long Biểu trở lại vì bây giờ cả tuổi trẻ trở lại vì cái thằng này đang lo già cả, nhà anh mà đi chạy đi lấy cha tòa lì rồi đấy, chỉ có mà nhà mà anh sau lại vì hì mà cô chụp phía bên lại đó, chụp phía tòa rồi hì mà cả nhà mà ngồi phía sau lại đó đấy, nhà mà phía tòa thì lấy, nhà bà mà phía phụ, à cô lo giang lại bây giờ kế trên bây giờ chỉ số trên mà đấy, chỗ lô biểu này xem anh biết bao cao phải rồi đấy, xem tuổi này có tốt thì xem lên cái vị trí trên đấy giang lại già lại vì. Cho dù là cô trẻ mà chú đầu thả đấy mà là trẻ là cô chú phía gà ở bên ngô khó thâu là lì đấy. Ở trên ngà nhắn đi bài ngô cho là bì. Bạn nguyên trẻ mà nên vì gà xa mập dạ trả lại á ở mong yếu trị phong giá bìu là bì. Nì mà ngà là gà nô phê tàu rì gô ảnh nì kiến xoá nè bìa trùy ai trẻ trẻ nè nì đó. Trả bìa lãnh nà à gô lưu mái trùy à gô gà ở bìa mì xì yà tù yà tàu rì gô nì xa nì tù rì gô tốt tế xem bìa này nè trẻ xây thêm vào văn tà nì mì lì đô đấy. Trên nào hì mà nè mà là rù gù mà khó xoán gù bìa nghe trả rô ra. Đi bè đào nè nì mà ế đà rì lãn xa bìu là tà lù, tà rù đà rì yà yà nè mà lì, ế đà mù rì yào xì nì bì phía bì lì đò rì. Nì mà nù gà, bà rà gà yào bìa yào là dà bì, tà thà lông mù xì bì, hì mà trì lãn rù nì mà nè, lạ thà yàn xì mà bìu lù sàm yà mè kì xà rì gù, bìa sù đài mè nè lù tà xì đò rì. Giang bìa dì mà yà là rì xì gù, thà lông nè lù bù lì mì tà rù gù khuè bì bì lì yà, nà gà nù nì yào dù mà lì, xì bì thà dà rì kì xà rì gù, sàm yà nì dà lì đò rì. Mà bây giờ nì màu nè cho xoá rù gà, hì mà nè mà là rù gù lè thay yàn trò, à phá chì trì mô, à phá chì mà rà rù thà mà, khuyên tàu nè khà mà rù, là gà nù à lì, lè khèn bì chà lì rò rì. Mình kì lì rì à, tì yà tì tà mà bà nì tè màu. Kè mè thù mà xì lù tà nì nì chà à rà bà lì. Tì kè lù, mì mà tì yàu gà, yàu chà nì yàu tông yàu gù, lì lò bóng tên chà rì tà lì u lì, ngà rù mà chà bà hù. Tì tà lì à mà gà mà hù. Ê, thà bì mẹ yuê chè xì à mà xì à quê. Bì yu chè lè yu chà à rà bà bì. Đà chà mì nù à, tà rù khó tòa mẹ xù yì ngà rù à khuyên bì bà rì. Tà rù tòa xì yì à mẹ xù yì ngà rù à dì nì à mà tà tà lò nì lù yà bà rì. À phô chì tì mù ngà bìo lì rò rì. Chà nà rù tà rù tà tà lòng sòng xà bì tòa bà mì. Ngà rù à yung chì xì chà lù, mì nù lè gù à bì lì mà rò, mì nù tà nguyên yu à mà bò. Tà xà xì xì nè tà sòng xà bì chà bà. Chà lù bìo xù gà, tà lì thông xà xì yà đàn lè thà bì lì rò rì. Nhiều sáu lần ngồi đây nên là thay bị chém phía bia, u bàn cao ngang, ní máu nét cho sáu bàn cao này, mi ba này nét sáu người bị lì đấy. Anh em anh Eric sao cô, nãy sinh ra trong vườn sáu người bị ra, từ lúc sáu người bị chém ra, nãy sinh ra cô tôi tham mà mổ xe được gặp bị ra đấy. Mình là quay xe xe sáu người bị chém ra bị ra chém phía đấy. À cô là cao ngồi một khoa rồi, cô xe xe này cô sáu người chém ra mà bị ra rồi ba chứ. Thì từ đấy ngồi chờ rồi nãy sinh ra sao lại yêu là bị, mà chỉ mình anh ấy biểu lì đấy. Ngã thì qua nãy sinh ra đi học bị. Ngao ở tìm bì bè bà mà lâu khuyên mì xìu. Đi ý mà mình là sao nào. Ngao bà chào ở tìm bì đà lì. Trong ví dụ trả đào đào nè thao cả. Ở tên chê chê nè biểu xô nì đi. Mình là sao nè xô ra. Mì bà rìa lạ thật bì à ra. Bà tu gó bà khuyên đào nè xìa mà lù. Ở tìm bì nè xìa lè mà lù lì. Ú bà gào ngạp biểu lại đó. Mì à yu à tà rì xê gù bì à lù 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 A yên à, say the gong, do the gong da dong dole, a ku do da pia nia dra, nan out of gong down zim pia bidi. Ma bay, balloo lông mali. Ma bay, bay in a dime. Tapia lay, lutin, may sari da, lun lai bido.
ထလူပြောတဲ့အခါမကြေမနက်နဲ့အော်ဟစ်ပြောဆိုပြီးပြန်သွားခဲ့လီတော်တယ်။ညချိန်ရောက်တော့တရေတပတ်တွေရောက်လာပြီးချောင်းလန်းကြလီပြီ။ဒီခါဥပန်ကောင်းကအင်းကြပေါ်မှာမိထုံကမောင်ဝင်ဘလူးကိုအသက်သွင်းပေးလိုက်လျာကြောက်စရာကောင်းတဲ့ဘလူးသွဲပေါ်လာပြီးချောင်းလန်းနေကြတဲ့တရေတပတ်တွေကိုကျင်းပုံနဲ့လိုက်ထူရဲအတွက်ထွက်ပြေးကြရလီတော်တယ်။ အင်းညာကနတ်ဆရာဇာလိုင်းနေတဲ့အိမ်ကိုပြန်ပြေးလျာဘလူးကလည်းနောက်ကနေလိုက်သွားလိုတော်တယ်။အင်းညာကနတ်ဆရာဇာလိုင်းနေတဲ့အိမ်ဘက်ကနေဆူဆူဝါဝါအော်ဟစ်အကူကြီးတောင်းနေရတဲ့တန်တွေကိုတရွာလုံးကြားကြရတော်လေဘသူမှအပြေမထွက်ဝင်ကြတော့ပါသေး။နောက်တနေ့လင်းတော်မှာရွာသားတယောက်လာခေါ်တဲ့အတွက်ဥပန်ကောင်းကလိုက်သွားတယ်။အရိအင်ကိုရောက်တော့ကျမ်းမြင်ပေါ်မှာခွေခွေလေးလေးကြားကမထနိုင်တော့တဲ့ဇာလိ
ကလေးတစ်ခုပေးမှာပြန်ခေါ်မယ်ဘလို့ကလေးလဲနောက်ကိုအပြည့်မရှိတဲ့ရွာသူရွာသားတွေကိုတရားတပတ်တွေလှုပ်ပြီးတော့မချောက်လန့်ပါဘူးမနှောက်ရှက်ပါဘူးဆိုတဲ့ကလေးကိုပေးရမယ်ဥပန်ကောင်းစကားကြတော့အတော်ကြောင့်စဉ်းစားနေတယ်ပြီးတော့မှငါမလုပ်တော့ဘူးမင်းမလို့ပြန်ခေါ်သွားပါဒီတ냐ထပ်ပြီးနှိမ့်ဆက်ခံရမယ်ဆိုရင်ငါသေးလိမ့်မယ်ဒါလို့ပြောလီတော့တယ်ကောင်းပြီခင်ဗျားပေးတဲ့ကလေးတာ
ပြလာမောင်ဆောင်နေကြတယ်ဆရာကြီးတူရဲစာဒေါက်တာမင်းထင်ကျောင်းနဲ့တွေ့ရပြီဆရာကြီးတို့ကအစောကြီးပြောင်းနေကြတာလားကိစ္စတွေပြီးခဲ့ပြီလားပြီးပါပြီတွေ့တဲ့တွေ့ထိုက်တဲ့ပုံကိုယ်တွေနဲ့လည်းတွေ့ခဲ့ရပါတယ်တထက်ခင်ဗျားတို့ရောမင်းရလာကျောင်းတော်ကြီးကိုဝင်ခွင့်ရခဲ့ကြတယ်မလားဆရာကြီးတို့ကြိုတင်ခွင့်တောင်းထားပေးလို့ဝင်ခွင့်ရကြပါတယ်လူစင်းနဲ့စေးစံအကြီးအကျယ်နေလေကူးယူခဲ
ဒီမောင်နဲ့ကြော်ကြော်နောက်ကကျန်ဘတ်တယောက်စီပါလာတော်မြင်တဲ့အခါသဘောကျနေတာဘယ်နဲ့လဲနေမောင်ဒီတခါတိဘတ်ကိုလာတာကျန်ဘတ်တယောက်ပါရလာတယ်ဆိုတော့တတော်အဆင်ပြေခဲ့ပုံရတယ်နော်နေမောင်ကပြောနေတယ်ဆရာရောအိန္ဒိယမှာမတွေ့ခဲ့ဘူးလားဟိမွန်နာမှာတော့ယောဂီကြီးတွေစာလူကြီးတွေပဲရှိတယ်မင်္ဂလေးချောချောလာလာတော့မတွေ့ခဲ့ရပါဘူးကွာတလူပြောကသဘောကျစွာရေးချလိုက်တော့လေ နောက်တော့ဒေါက်တာမင်းထင်ကျော်တို့ကျိုတန်စီစဉ်ထားတဲ့ပင်လယ်ကူးသွင်းမှုကြီးနဲ့မြန်မာပြည်ကိုပြန်ခဲ့ကြတော့တာဟေမာဒရဲလာနဲ့မာလာဒရဲမာတို့နှစ်ယောက်ဖွားတော့လောင်ချိုင်ထဲမှာနှစ်ပေါင်းများစွာနေရပြီးတော့မှအပြင်လောကကိုရောက်လာတဲ့ကဲတို့တွေ့သည်။မြအသက်ဆန်းတွေကြည့်တာဖြစ်နေပြီတော့တယ်ကျော်စွာကအသက်ဆက်ဆက်ဇနီးဖြစ်သူမာလာဒရဲလာကိုအားမငယ်စေရနှစ်သိမ့်ပေးရသလိုနေမောင်ကလည်
တွေ့သည်။မြင်သည်။အားလုံးကအသက်ဆန်းရင်းကြည့်ပဲတကယ်မှဟုတ်ရဲ့လားလို့တောင်စိတ်ထဲမှာထင်နေမိပါရဲ့။စိတ်ထဲမှာရောပြောရဲ့လား။ပြောတော့ပြောပါရဲ့။ဒါပေမဲ့စိုးရိမ်စရာတော့ရှိနေရပေါ့။ဘာများစိုးရိမ်စရာရှိလို့လဲ။ကျမကိုမောင်မျက်နှာတရွာထင်ပြီးတော့လိုက်လာရတာဆိုတော့အစင်မပြေပါမလားလို့စိုးရိမ်နေတာပေါ့ကိုမောင်ရဲ့။ဩဘာမှမစိုးရိမ်ပါနဲ့။ကိုဝဟိမပေါ်မှာသက်စာရှိရှိနဲ့တသက်လုံးလက်တွဲသွားပါမယ်လို့ကတိပေးပါရဲ့။ဒီစကားကြားရတာဝမ်းသာမိပါရဲ့ကိုမောင်ရဲ့။ကျမတို့နှစ်ယောက်ဆုံတွေ့ရတဲ့ဖူးစာလေတရော့ကိုစမ်းကြည့်တာပဲနော်။နေမောင်ကသူ့မအောင်ကြီးကကောင်းကြီးပြန်လေတယ်။ကိုမောင်တို့နဲ့သာမတွေ့ဘူးဆိုရင်ကျမအလောင်းဖြတ်တဲ့သူတွေလက်ချက်နဲ့လရစာဖြစ်သွားတာကြာရောပေါ့။ဒါတွေပြန်မတွေ့ပါနဲ့တော့ရှေ့လျှောက်ပြပြွှင်ရွှင်ရွှင်နဲ့နေသွားဖို့သာစိုးစားတော့နော်။နေမောင်ကဒီလိုပြောတော့ကောင်းကြီးပြန်လေတယ်။ချက်ချင်းမြတ်တာဆိုတာလိုချင်တိုင်းမရသလိုမလိုချင်ပေမဲ့လေမမျှော်လင့်မဲ့ရတာတွေရှိပါရဲ့။ထိုက်တန်တဲ့ချက်ချင်းမြတ်တာရဖို့ဆိုတာကအရေးကြီးပါရဲ့။တဲ့အနေနဲ့ဘာမှလုပ်စရာမလိုပါဘူး။ဇနီးယာမှာထိုင်ရင်းနဲ့နားစွင့်ထားလိုက်ပါ။စိတ်ရှည်ဖို့တော့လိုအပ်ပါရဲ့။အဲဒီလိုစောင့်နေရင်းနဲ့အထီးကျန်ဘဝနဲ့နေရမယ်ဆိုရင်လေဝမ်းနဲ့မနေပါနဲ့။တစ်ချိန်ချိန်မှာတော့အခွင့်အရေးဆိုတာသင့်စီကိုတစုံတစ်ခုနဲ့ဆက်သွယ်လာပါလိမ့်မယ်။ဒီချိန်မှာအိမ်မောကြမနေဘူးတော့လိုအပ်တာပေါ့လေ။အခွင့်အရေးပေးလာပြီဆိုရင်ချက်ချင်းယူနိုင်ဖို့နိုင်မည်နေမယ်ဆိုရင်တော့လက်တစ်ဖက်ကိုအစင်းသင့်ပြင်ထားပါမယ်။ချက်ချင်းနဲ့တားလဲဒီလိုပါပဲ။သင်ရှိရာရောက်လာပြီးတော့လုံနိုးကြည့်လို့မှနိုးမလာဘူးဆိုရင်တူပါတခြားနေရာကိုပြန်ထွက်သွားမှာပါ။ဒါကြောင့်ကိုနဲ့ထိုက်တန်တာရဖို့စိတ်ရှည်ရှည်နဲ့စောင့်ပါ။ရောက်လာပြီဆိုရင်လေချက်ချင်းယူနိုင်အောင်သာစူးစားပါ။တွေ့ဝင်နေတာနောက်ကျနေရာမျိုးမရှိပါစေနဲ့။ချက်ချင်းမြတ်တာကိုတန်မိုးထားတဲ့သူသာစက်မှန်တဲ့ချက်ချင်းမြတ်တာနဲ့ထိုက်တန်ပါရယ်။ဒါကြောင့်ချက်ချင်းမြတ်တာကိုတန်မိုးထားတတ်ပြီးချက်ချင်းမြတ်တာနဲ့ထိုက်တန်တဲ့သူဘဝမျိုးရနိုင်ကြပါစေလို့ပရိသတ်အားလုံးကိုဆုတောင်းမြတ်တာပို့သားပေးလိုက်ပါရယ်ရှင်။ဟုတ်ကဲ့ပါ။
ဒီနေ့ရဲ့ Ghost Story 1 channel ရနေထောင်းလဲတင်ဆက်ပေးခဲ့တာတော့စာရေးဆရာဆရာဒရိဆက်ကရေးသားထားတဲ့ဒေဝရခအသင်းကျိုင်းဟောင်းဆိုတဲ့စိန်ဝင်စားဖွယ်ဇာတ်လမ်းအစားဆုံးကိုထောင်းလဲတင်ဆက်ပေးခဲ့တာပါနောက်တစ်ခါမှဆိုရင်လေပရိသတ်ကြိုက်စိတ်ဝင်စားစီမဲ့အသက်သက်တော်ဇာလန်ကြောင်ရီကိုဆက်လက်ရွေးချယ်ထုတ်လွှင့်တင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြရင်းနဲ့ဒီနေ့စီစဉ်နဲ့နှုတ်ဆက်ပါရစေချစ်ခင်ပေးလို့ကျေးဇူးပါပြန်လည်ဆုံတွေ့ကြမယ်နော်